ယာတိကင်ယောဂီသူစင်မြအားလုံးမင်္ဂလာပါဒီနေ့2024ခုနှစ်ရှစ်လပိုင်းနေ့ရက်တောင်းကြနေ့ညကြံကဒီလာယူခြင်းကုသိုလ်တရားထိုင်ခြင်းကုသိုလ်အမြဝေခြင်းကုသိုလ်များကိုပြုလုပ်ပြီးတဲ့အချိန်တိုင်းအချိန်တိုင်းမှာဘုဒ္ဓရာရစေဖို့တတခိုင်းစေဖို့အတူယူပြီးတော့လောဘဒေါသမောဟကင်းရာဖြစ်တဲ့နိဗ္ဗာန်ကိုရောက်စေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့တရားတော်များကိုဟောပြောလေရှိပါတယ်အထူးအဖြစ်မထေရတို့ရဲ့အကြောင်းကိုဟောပြောနေတာပေါ့လေအခုဆိုရင်66ဒိန်ရောက်တောင်ရှိပြီဒီတစ်ပတ်မထေရအကြောင်းကိုဟောမှာတော့အရှင်နန္ဒာမထေရသူကတော့ရှင်အာနန္ဒာနဲ့ခက်ဆင်ဆင်ပေါ့နော်အာလေးကိုဖြောလိုက်ပေါ့နန္ဒာရှင်အာနန္ဒာလည်းပဲဖရာရဲ့ညီပဲဓမ္မတုံဝဲပေါ့လေအခုရှင်နန္ဒာတော့ဖရာရဲ့ညီအရင်ဖေတူမေကွဲပေါ့လေသူတို့ရဲ့ဖြတ်သန်းတဲ့ဘဝတွေကိုကြည့်လိုက်မယ်ဆိုရင်လှုပ်တဲ့ကုသိုလ်တွေမှာလေထဲထားတဲ့စိတ်ကတော်တော်လေးကိုမြင့်မြတ်နွမ်းတာကိုတွေ့ရတယ်ဒါကြောင့်မို့ပဲဖရာရဲ့ညီလည်းဖြစ်တယ်ဣတိတဲလည်းရတယ်လောဘဒေါသမောဟကင်းပြီးတော့အိုနာတေရီဒုက္ခပဲကင်းရပြီတဲ့နိဗ္ဗာန်ကိုရောက်တယ်ပေါ့လေဒါသိထိုက်တန်တာပေါ့အေးပေါ့လေဦးဇနိုလိုပုထုဇဉ်ပုဂ္ဂိုလ်တွေရဲ့ပါဇက်နဲ့ချီးကျူးတယ်ဆိုတော့လေတစ်ခါကြာရင်ခဲရတယ်လို့ဖြစ်နေမှာလဲဆိုရပါသေးတယ်ရှင်နန္ဒမထေရလည်းပဲအများသူငါလိုပဲပါရမီကိုဖြည့်ခဲ့ရတာပါပဲယောဂီတို့ကိုယ်တိုင်သိပိသားဖြစ်ပါပါဒါနသီလနိက္ခမပညာဝိရိသေစာခန္တီဒိဋ္ဌာနာမေတ္တာဝက္ခာဆိုတော့ပါရမီ7ပါးရှိပါတယ်။အဲ့ဒီပါရမီ7ပါးကိုဖြည့်တဲ့အချိန်မှာကတည်းကလောဘဒေါသမောဟကင်းကျင်တဲ့စန္ဒလည်းရှိရတယ်။ဒါတည်းမကဘူးတခုခုဂုံထူးလို့လူတွေပြောကြမှာပေါ့နော်။ဣတိတဲကိုကြည်မှန်တာဖြစ်ရမယ်ပေါ့နော်။ဒါအနှိမ့်ဆုံးပဲ။ဒီတဲ့ပုံမြင့်မယ်ဆိုရင်ဧကသာဝကရှိလာမယ်ဒီတဲ့ပုံမြင့်မယ်ဆိုရင်ဘေစေကဗုဒ္ဓရှိလာမယ်ဒီတဲ့ပုံအမြင့်ဆုံးကတော့သမ္မာသမ္ဗုဒ္ဓပေါ့လေကိုယ်ပြချာနာမူတော့ရှိတယ်မဟာသာဝကဧကသာဝကတွေကပါရမီ7ပါးပဲဖြည့်ရတာဘေစေကဗုဒ္ဓကြတော့ပါရမီ20ဘုရားကြတော့ပါရမီ30เซบาร์เนาะเซบาร์ได้บาเปตาบิเมบากว่าแล้วสรอกปิสิองค์สาหลุดแต่คามาปิสิองค์สาเวปีเยดาขันธาโกยไอ้ไส้ปั้นโกปีเยดาตัตติไม่ရှိจาบุดามหาตาวกะฤเอกตาวกะฤဖြစ်တယ်บารมีမျိုးပေါ့เนาะဒါပေမဲ့ပိစိကဗုဒ္ဓဖြစ်တော်မေဆိုတဲ့ပုဂ္ဂိုလ်ပိစိကဗုဒ္ဓဖြစ်ခြင်းတယ်ဆိုတဲ့ပုဂ္ဂိုလ်ရဲ့ဆန္ဒကြတော့နည်းနည်းပုံမြင်လာတယ်ပိစိဥစ္စာသာမကဘူးခန္ဓာကိုယ်ရဲ့အစိတ်ပိုင်းထိခိုက်ထိခိုက်သွားပါစေကုသလုပ်တာမရဘူးဒါမဲ့အသက်တော့ဒီမှာကိုကြောက်တယ်ဒါဆိုသူကနှစ်ဆင့်ပေါ့ဖျားလောင်းနေကြတယ်လို့မဟုတ်ဘူးပစ္စည်းဆုံးရှုံးလဲဘာမှမဖြစ်ဘူးပစ္စည်းလည်းကုန်ပေးနိုင်တယ်အိုးလက်တွေပြတ်သွားလဲကိစ္စမရှိဘူးမင်းလေသူများကိုလှူနေရမှတ်လားမင်းလက်ဖြတ်မှာဖြတ်ခြင်းဖြစ်ဒါနာတော့မပြတ်နိုင်ဘူးဆိုတာโอ้တော့တစင်းမင်းကိုယ်တော့လုံးနေတာเนาะမင်းကောင်ကတတ်ပါတတ်ချင်တဲ့ဌာနလောက်တာမရဘူးဒီလိုပဲစကုစလုံးဒီလိုနဲ့မြောက်သွားလိုက်ပေါ့เนาะအခုမဟာသာဝကယိုယိုဣတိတေရမယ်ပုဂ္ဂိုလ်ကြတော့ကဘာတသိန်းပါရမီဖြည့်ရတာကဘာတသိန်းလို့ပြောပြီးဆိုရင်ဘုဒ္ဓမတော်ရမြတ်စွာဘုရားလက်ထက်ကတော့ပုံသေးဖြစ်နေပါတယ်ဟုတ်ပြီသူကြတော့ထူခြားတယ်ပြောရမှာပေါ့เนาะဘုရုမတော်ရမြတ်စွာဘုရားနဲ့မတွေ့ခင်ကာလတွေမတွေ့ခင်ဘဝတွေမှာဘုရားတွေနဲ့တွေ့ခဲ့ဘူးတဲ့ဒါတည်းမကဘူးကိုယ်တော်လုံးတဲ့အခါမှာဝိဝတ္တုပနိတရားတန်ត្រာကင်းကျင်တဲ့စန္ဒနဲ့ပဲကိုယ်တော်လုံးခဲ့တာထူးခြားတယ်နော်တို့ကြတော့စုမပန်သေးဘူးစုမပန်သေးဘူး
ဘုရောမတော်မြတ်စွာဘုရားနဲ့မတွေ့သေးဘူးအရင်ဘဝများစွာကတည်းကတန်ត្រာကလုကင်းတင်ခဲ့တာဤကုသိုလ်ရဲ့အကျိုးပေးရဘုရောမတော်မြတ်စွာဘုရားလက်ထက်ရောက်တဲ့အခါမှာကြည်ကြဲခမ်းနားတဲ့အစီအစဉ်ဥစ္စာကိုပိုင်ဆိုင်တဲ့ပုဂ္ဂိုလ်ဖြစ်လာတာပေါ့လေဒါတည်းမကဘူးကိလေသာကင်းခြင်းနဲ့ဆန္ဒနဲ့လှုပ်တဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ထဲမှာဘုရားတရားသံဃာကြားလို့မရဘူးကြားတာနဲ့လိုက်တာပဲမတူဘူးဗျကံကောင်းခြင်းနဲ့ဆန္ဒဉာဏ်ကောင်းခြင်းနဲ့ဆန္ဒတသက်နဲ့လှုပ်တဲ့ပုဂ္ဂိုလ်ကဘုရားတရားသံဃာရဲ့နောက်သုံးပါအတန်ကြားရင်အာယုံစိုက်ခြင်းမှာစိုက်တယ်ဝိဝတုပနိတယတဲ့တန္တရာကလှုပ်ခြင်းနဲ့ဆန္ဒကိလေသာကင်းခြင်းနဲ့ဆန္ဒနဲ့ဒါနသီလလောက်ခဲ့တဲ့ပုဂ္ဂိုလ်တွေကြတော့တဲ့ဘုရားတရားအတန်ခါရနာသုံးပါအတန်ကြတာ ਨੇ အလိုလိုကိုစိတ်ဝင်စားတာအော်ဆရာပေါ့နော်အခုလဲဘလောက်ပဲချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်တယ်ပြောပြောလောကီအာယုံကာမဂုဏ်ကိုစိတ်ဝင်စားတဲ့ဆိုတာထက်လောကုတ္တရာတရားများကိုပုံမစိတ်ဝင်စားနေတာလောကမှာရှိတာပဲလေဗျာအာယုံစိတ်ဝင်စားတဲ့ပုဂ္ဂိုလ်ရှိတယ်တရားစိတ်ဝင်စားတဲ့ပုဂ္ဂိုလ်ရှိတယ်လူလည်းပြောမှဆိုအပျော်ချဲ့တဲ့ပုဂ္ဂိုလ်နဲ့ငြင်းချမ်းမှုရှာဖွေတဲ့ပုဂ္ဂိုလ်မတူတလို့ပေါ့နော်အပျော်ချဲ့တဲ့ပုဂ္ဂိုလ်သွားပြီးပြောလို့မရဘူးသူချဲ့တာသူလောက်တာလေတန္တရာဆက်ဆက်ကသူကအပျော်ပဲချဲ့ခဲ့တဲ့ပုဂ္ဂိုလ်တရားဟာဒီဘဝမှာလုံအောင်ပြောကအတော်လေးခက်တာမျိုးအခုကသူကလုံအောင်လုံခဲ့တဲ့ပုဂ္ဂိုလ်တရားဆိုတော့လေသိလွယ်ကူတာပေါ့နော်အရာနဲ့ဖျားသွားကြောင်းတယ်တရားနာရင်တရားကြတော့တဲ့အိန္ဒြေ6ပါးခေါ်မှာပေါ့မျက်စိနာနှာခေါင်းရှာကိုယ်စိတ်မျက်စိနဲ့ပတ်သက်တာပဲဖြစ်ဖြစ်နားနဲ့ပတ်သက်တာပဲဖြစ်ဖြစ်နှာခေါင်းနဲ့ပတ်သက်တာပဲဖြစ်ဖြစ်ပါးစပ်နဲ့ပတ်သက်တာပဲဖြစ်ဖြစ်ရှာပေါ့လေကိုယ်နဲ့ပတ်သက်တာပဲဖြစ်ဖြစ်စိတ်နဲ့ပတ်သက်တာပဲဖြစ်ဖြစ်တဲ့အိန္ဒြေထိမ့်နိုင်တယ်သိမ့်နိုင်တယ်မြစီကိုလည်းပဲဖြည့်သလိုတော့မပြုတ်ဘူးကြည်တင်တဲ့ချိန်မှာကြည်တာအကျိုးရှိတာကိုပဲကြည်တာမျိုးပေါ့နော်ဒီလိုမျိုးအေဒေရရတဲ့ပုဂ္ဂိုလ်တွေ့တော့လေသူသိသဘောကြတာအိုးခန္ဓာမှာရှိနေတဲ့မျက်စိနားနှာခေါင်းရှာကိုယ်စိတ်ကိုတရားတွေအသုံးချတာတရားနဲ့တရားမတူပါလားတန္တရာကလွတ်ချင်တဲ့ပုဂ္ဂိုလ်များဆိုရင်တော့ဒီယဟန်တော်လိုနေတိုင်းမှာတင်တော်မယ်နေတိုင်းမှာတင်တော်မယ်ဆိုရင်ဒီစုပန်းမှာလုံလောက်ပါဘူးဗျာသူကဒါဖြစ်ချင်တာလေအဲ့ဒါနဲ့ငါတို့တော့ဟန်ကြပြီအတူယူစရာတယောက်တွေ့ပြီပေါ့အတူယူစရာတွေ့ပြီဆိုရင်အတူဖြစ်အောင်ယူရတယ်ပရမတော်အတူပေါ့နာကြတော့အတူဖြစ်သွားတာတူတူယူသလိုဖြစ်သွားတာသူလှုပ်သလိုကိုလှုပ်ပြီးသားဖြစ်သွားတာကိုပရမတော့သူလှုပ်တဲ့အမျိုးကလိုက်လှုပ်ရတာနောက်ကြတော့သူလှုပ်သလိုကိုကလုံနေမိတာမတူဒါကြောင့်ပရမအတူယူရတယ်နောက်ပိုင်းကြတော့အတူယူပြီးသားဖြစ်သွားတယ်ဟောဒါမျိုးသူဖြစ်ချင်တဲ့ဆန္ဒရှိတယ်ဆိုတော့လေဖရာကိုပင့်ပြီးတော့ပုံမှန်တိုင်းပါပဲစုံကက်စုံကက်တဲ့နေမှာခொနည်းကပ်ပြီးတဲ့နောက်မှာပေါ့နော်သိပြီးတော့နူးညံ့ပြီးတံပိုးကြီးမှလုံးပါတယ်ဆိုတဲ့ကြီးထဲတွေကိုလှူတာတယ်ပြီးမှဘုရားစီမှာစုပန်တာပေါ့လေအိန္ဒြိယသံဝရလို့ခေါ်မှာပေါ့မျက်စိနားနှာခေါင်းရှာကိုယ်စိတ်နဲ့ပတ်သက်ပြီးစောင့်ထိန်တဲ့ထဲမှာအမြဲဆုံးအသာဆုံးပုဂ္ဂိုလ်ဖြစ်ချင်ပါတယ်ဖရာပေါ့ဖရာကကြည့်လိုက်တဲ့အခါမှာထူးထူးဆန်းဆန်းဗျာဒီပုဂ္ဂိုလ်ဟာတခြားလူမျိုးမဟုတ်ပဲနဲ့ကဘာတသိန်းအလွန်ကာလမှာဂေါရမဗုဒ္ဓဆိုတာလောကမှာပွင့်ထွန်းပေါ်ပေါက်နေမယ်ဂေါရမဗုဒ္ဓရဲ့ညီရင်ကိုဖြစ်မှာသူကြတော့သူများလည်းမတူဘူးပေါ့နော်ထူးဆန်းတာပေါ့ဘာကြောင့်ညီဖြစ်လဲဆိုတာကိုကျွန်တော်လည်းမပြောတတ်ဘူးညီဖြစ်မယ်ဆိုတာသူကဟောသွားတာအဲ့ဒီမှာအကြောင်းပြန်လေးကတော့စုပန်တဲ့ချိန်မှာထူ
ထူချာစန့်ကျဲပြီးတော့နူးညံ့လွန်တဲ့ချီထဲတွေအမြောက်အများလှူလိုက်တဲ့ကံကိုဟာမြင့်မြတ်တဲ့ဘဝကိုရောက်ဖို့အတွက်အကြောင်းဖြစ်သွားတာ။အဲ့ဒါနဲ့သူသိပ်ပျော်တာပေါ့သိပ်ကျေနပ်တာပေါ့ကိုယ်သူရေလုံးဘောဖြတ်သန်းအော်ဘဝရှိသူတို့ရဲ့အဆုံးသတ်သိချင်းပါပဲ။ဒါရတတ်လို့မှမရတာ။သိဆုံးသွားပြီးတော့လူဖြစ်လိုက်နတ်ဖြစ်လိုက်လူဖြစ်လိုက်နတ်ဖြစ်လိုက်နဲ့ဒါပေမဲ့လေဘုရားရဲ့ညီဖြစ်မဲ့ပုဂ္ဂိုလ်လည်းပဲခန္ဓာရှိပြီးတော့အတ္တရာခိသွားတဲ့ခါမှာပုံပြန်ရှုပြန်ပါပဲအနစ်အမြင့်ဆိုတာကြုံရတတ်တာကိုသူအထူးထူးခြားခြားအပေတခါကြဖို့တယ်ဗျာတခါပဲတွေ့တယ်တခြားတရားမဖြစ်ဘူးလိမ့်ဖြစ်တာအကြီးကြီးတယ်ဗျာလေးရလူတယောက်ကောင်းကောင်းရက်လို့ရတယ်ခန္ဓာရှိတယ်လက်ကြီးကန္နာမာလီပို့ပြီးတော့နေတဲ့လက်ကြီးပေါ့တရားကြတော့တဲ့အထဒတ်သီးခေါ်တဲ့ဖះကမြင့်ဟိုဘက်ကန်ကိုကူမဲ့စန္ဒာနဲ့မြင်းသားကိုရောက်လာတာတာမန်ကြီးမဲ့ဆိုရင်တော့အိုးဖះပဲကိုကိုကူသွားပေါ့မဟုတ်ဘူးဗျာသူတော်ကောင်းတွေကကိုနားကိုအနီးနားထည်ရောက်လာပြီဆိုရင်လေကိုကိုကူညီမှာအဲ့လောကလူတွေပြောသူစကဲတင်မှာပေါ့နော်ဒီလိုနေကြတဲ့ဘဝနေတော့မြင်မာတဲ့ဘဝရဖို့အတွက်စိတ်ကောင်းရှိတဲ့ပုဂ္ဂိုလ်တွေကကိုးနားရောက်လာတာအဲ့ဒါကိုကိုယ်ကစိတ်ကောင်းမထားဘဲနဲ့စိတ်ယုံမှာပဲထားနေမဲ့ဆိုရင်တော့နေတဲ့နေသွားတတ်တာမျိုးဒါကြောင့်တတိထားရတယ်ဗျအခုဦးဇင်းတို့ကံကောင်းတယ်ပဲပြောရမှာပေါ့နော်အဲလူတွေရဲ့စိတ်နဲ့ကြည့်ပြီးတော့အတမှန်ပြောမယ်ဆိုတော့ဒီလောက်ဆိုးနေတဲ့ကာလကြီးမှာကံကောင်းတယ်ပြောတာမဲမဲလွန်းတယ်လို့ပြောကြမှာပေါ့နော်ဟုတ်ပါတယ်ဟုတ်ပါတယ်တန္တရာလက်ကျင်းတဲ့ပုဂ္ဂိုလ်တယောက်ဟာအရှိကိုမကြည့်အတူသာကြည့်တာမို့လို့ဒုက္ခများတယ်ကံဆိုးတယ်ပြောတာပေါ့နော်ဒါပေမဲ့အရှိကိုကြည့်တယ်တန္တရာလွတ်ကျင်တဲ့ပုဂ္ဂိုလ်တွေကြတော့သူတို့ကောင်းတွေရှိနေတာကိုကသူတို့အတွက်ထွက်ပေါက်အခုစဉ်သူတို့ကောင်းတွေအမြောင်များရှိနေရပဲလေကြားနေရတာပဲမြင်နေရတာပဲကိုကသာအတူလိုက်ပြီးတော့အတူဖြစ်အောင်မလုပ်ရင်နေလိမ့်မယ်ဒါပေမဲ့လေအမြောင်များကြားနေရတာပဲအကူတို့ကင်းအောင်ကိုတို့တို့အောင်သန္ဓေလောအောင်ကြိုးစားတဲ့ပုဂ္ဂိုလ်တွေကအမြောင်များကြားနေတွေ့နေတာပါပဲကိုကသာလိုက်ပြီးမလုပ်ရင်နေပါတခါကျရင်ကိုနားထီကိုရောက်လာတတ်တယ်ခေတ္တာကတတိမမူကိုမမြင်ဆိုတဲ့စကားအတိုင်းပေါ့နော်ပုရုဇဉ်တွေရဲ့ဥပ္ပအာပုံထုံုံထိုင်းပေါ်တာဩစရာပဲတဲ့တခါလေကြာရင်အနာမှာယဟန္တာကြီးရှိတာတော့မယဟန္တာရှိမှမတည်ပဲဖြစ်နေတတ်တာမျိုးတဲ့ပုဇဉ်တို့စာပေမှာပါတယ်ဥစဉ်ကြီးတပါပေါ်လေအသက်ကြီးမှာဝတ်တဲ့ဥစဉ်ကြီးတပါယဟန္တာကိုသိပ်ဖူးခြင်းတာခဏခဏပါးစပ်ကထုတ်ပြောတယ်ငါယဟန်ဝတ်လာတာကြာပြီယဟန္တာပူရသိကောင်းပါပဲသူဝတ်တဲ့ကြောင်းမှရှိတဲ့ပုံကြီးဘာမှသူမသိဘူး။တရားကြတော့ပြောမိတာပေါ့။လောကမှာယဟန္တာကိုတွေ့ခြင်းလိုက်တာ။ဆရာတော်ရပြောတယ်တဲ့။ဤကွယ်တချို့တချို့ပုဂ္ဂိုလ်များ။ယဟန္တာနာမနေတာနာမယဟန္တာမှမသိတဲ့ပုဂ္ဂိုလ်တွေရှိတယ်။ဒီလိုပြောတာဟိုကိုယ်တော့ရနားမလဲ။ဟုတ်လားတကယ်ရှိတာလား။ဒါမျိုးအနာကိုသူတော်ကောင်းရောက်တာတောင်မှသူတော်ကောင်းရောက်မှမသိဘူးတတိတံပစဉ္ညပေါ့နော်တတိမထာရရဲ့အတိဖြန့်မပွားရာရဲ့ကလူတယောက်ကိုနှိကျသွားစေတတ်တာမျိုးအခုဒီကံနာကိုဘုရားရောက်လာတော့လေဒီလေကြည့်ရလေအောဆရာပဲဘုရားဒါကြောင့်တိရစ္ဆာန်တိုင်းဟာပုံမကျပန်းမကျနဲ့ရုံးမာတာမဟုတ်ပါဘူးနေကြတဲ့ဘဝကိုပိုင်ဆိုင်တဲ့တရားဝါတိုင်းဟာရုံမာတာမဟုတ်ပါဘူး။သူ့မှာအခန့်ပါလာပြီသား။အခန့်ပါလာတယ်။ပြောမှာပေါ့။အခန့်ပါပြီးကုသိုလ်ကံရှင်ပါပြီးလို့တိရစ္ဆာန်ဖြစ်တာတော့။ဘုရားလောင်းငုံမင်းဖြစ်တာကြဘယ်လိုတော့။ငုံမင်းဖြစ်တာကြဘယ်လိုတော့။တိရစ္ဆာန်ဖြစ်တာပဲ။ဘာဖြစ်လို့လဲ။ကိလေသာရဲ့လှည့်ပတ်မှုပါပဲ။ခန္ဓာမှာကိလေသာရှိနေရင်ကိလေသာအလိုကိုလိုက်နေသေးတယ်ယူတခါကြရင်
မိုက်မှားတာမျိုးဆိုတာကြုံတတ်ပါတယ်မိုက်မှားပြီးတဲ့အခါမှာတခါကျရင်ပြင်လို့မရတဲ့အမှားကဘဝကိုလေလိုက်ကျသွားစေတတ်ပါတယ်အခုနန္ဒမထေလောင်းပေါ့လေလက်ကြီးဖြစ်နေတာဒါပေမဲ့သူတော်ကောင်းတွေ့တယ်သူတော်ကောင်းမသိတယ်ဗျာသူနော်တိရစ္ဆာန်ဆိုပေမဲ့သူတော်ကောင်းမသိတယ်ဟုတ်တယ်တိရစ္ဆာန်တွေကလေသိပ္ပနတာဗျာကျင်နာတတ်တဲ့ပုဂ္ဂိုလ်ဆိုရင်သူတို့ဟာအနာကပ်ပြီးတော့ရင်းနှီးတွေကိုနေတတ်တာမကျင်နာဘဲနဲ့ဆဲဆိုအော်ဟစ်ငေါင်ငန်းတဲ့ပုဂ္ဂိုလ်ဆိုရင်တိရစ္ဆာန်တောင်မှအနာမကတ်ချင်ဘူးအခုလေလေကြည့်ရမြင်လိုက်တာနဲ့အနားကိုကတ်လာတာလေသူရဲ့စိတ်ထဲမှာဩဟိုဘက်ကန်ကူးကျင်နေတယ်တူပါရဲ့အဲဦးဇင်းတော့ပို့ပြောလို့လည်းမရဘူးပေါ့နော်ခဏကြာအေးဖះကြွားဆိုတိရစ္ဆာန်ဖះမှန်ဘယ်လိုသိတာတော့မေးမှလည်းဆိုပါသေးတာကိုအထာဒတ်သည်ဖះတာဝထုမှာတိုက်ရိုက်ပါတာကိုအထာဒတ်သည်ဖះကဏ္ဍရောက်လာတဲ့အခါပါဟုတ်ပဲကုကျင်တဲ့စန္ဒာရှိနေတယ်ဒူတယ်လူဆိုတာသူ့အနေနဲ့တွေးမယ်ဆိုတော့ရေကူးတယ်တော်ပါမဟုတ်တာသူကရေကူးတာလေအဲကြောင့်ကြောရို့အနားမှာသွားပေးတာတဲ့ဒိဗေကတော့ကြောပေါ်တက်ပေါ့အဲဒါကိုဘုရားကကြောပေါ်တက်လိုက်တာအရင်ကဆိုရင်လက်ကလေလက်တွေကရေကူးနေတာပါပဲနမန်းတွေလောက်မမြန်ပါဘူးဝေလံငှားတွေလို့တကယ်ပြီးရင်သူတို့ဆိုရင်မြန်တာပေါ့နော်နှိမ့်တော့နှိမ့်တော့သွားရင်တော့တမျိုးပေါ့။အော်ဒီလေးကလေဇောပေါ့လေကုသိုလ်ဇောကသူ့ကိုတွန်းနိုင်တယ်နဲ့တူပါရဲ့ဝေကအဟုန်နဲ့ပြည်တယ်ဟိုဘက်ကခဏလေးနဲ့ကျောက်သွားတာပေါ့နော်။အဲ့ဒါကိုဘုရားကအလကမသွားဘူး။တိရစ္ဆာန်ပဲဘာမှသိမှာမဟုတ်ဘူး။တခါကျရင်လူတွေကရှော့တွေ့တယ်ဗျ။နားရှင်ကြားတတ်ပါတယ်။နာရှင်ချတတ်ပါတယ်တရားဆိုအတန်းကလာတာလေနားတဲ့အတန်တကူထဲတာပြဿနာမှမဟုတ်ပဲနဲ့အဲ့ဒါကိုထင်သေးပြီးတော့တိရစ္ဆာန်ဘာမှသိမှမဟုတ်ပါဘူးလေလို့ခက်တီနဲ့ထိုးသွားတာမျိုးမလုပ်ဘူးဖះကအနုမောဒနာတရားဟောခဲ့သေးတာလေတိရစ္ဆာန်ကိုအံ့ဩစရာနော်ဒါမဆန်းဘူးလေနားရှိတဲ့တော်ဝအတန်ကြားရင်အာယုံဆိုင်ပြီးတော့နေတဲ့အခါမှာကောင်းတဲ့ပုံရောက်နိုင်တာပဲလေဗျာကောဒကဏ္ဍသားလည်းဒီတိုင်းပဲလေပြီးတော့မန္တုကဂတိကဖဏ္ဍသားလည်းဒီတိုင်းပဲဒါထင်ရှားတာပြောတာမထင်ရှားတာအများကြီးရှိအောင်ပါပဲလင်းလို့သားဆိုတော့ဘယ်လိုတော့မလဲ900စလုံးနှစ်ဖြစ်ကုန်တာလေတရားမှန်မသိဘူးဒါမဲ့စကားဟာတရားဖြစ်နေလို့ဒါကြောင့်ဦးစင်တို့စကားပြောတဲ့အခါမှာတော်တော်လေးရေးကြည့်တယ်ဗျတန်ဖက်ပလာပါအကျိုးမရှိတဲ့စကားပြောတဲ့အတွက်အနားမှာရှိနေတဲ့သရဝတွေကြားတဲ့အခါမှာသူတို့တွေဘလူနေနေမှာဘဝမြင့်တက်စရာအကြောင်းမရှိဘူးကွာသာထမတွေ့တာဗျအသက်တို့တဲ့သရဝရီအများကြီးရှိတာပဲခုနပါဥပမာအသက်တို့ဆုံးအစွန်းတို့နားမှာချင်းရှိတာပဲလေချင်းကိုကမကြိုက်တာမို့လို့သာနှစ်ထုတ်ချင်တာသူတို့လည်းဘွားရထားတာပဲသူ့တန်တော့ကိုကြားသေးတာပဲကိုယ်တန်သူမကြားเสียပဲရှိမလဲဒါမဲ့ခက်တာကဥစွန်းတို့ကမကြိုက်ဘူးဆိုတဲ့စိတ်နဲ့လေတုတ်ပြန်ခြင်းတဲ့ဆန္ဒအများနေတော့အသံကျဲတယ်အသံကျန်းတယ်သူတို့ကြိုက်မှာမဟုတ်ဘူးပြောမှာပေါ့သူတို့ကြိုက်ဖို့အတွက်ငါတို့စကားပြောတာမဟုတ်ဘူးတကယ်တော့လေကုသိုလ်ဆိုတာကြိုက်လို့လုံရတာမဟုတ်ဘူးဗျာကောင်းလို့ကိုလုံရတာဒီတိုင်းပဲကုသိုလ်ဖြစ်စေတဲ့စကားကိုကြိုက်လို့ပြောရတာမဟုတ်ဘူးကောင်းလို့ပြောရတာလေဦးဇင်းတို့ယောဂဖြစ်တဲ့အခါမှာစိတ်ကူးတယ်ရှင်းပြောတယ်ဘယ်စိတ်ကမှမကြိုက်ဘူးစေထူတာလည်းမကြိုက်ဘူးစေစားတာလည်းမကြိုက်ဘူးဒါပေမဲ့ကြိုက်လို့လောရတာမဟုတ်ဘူးခုမှရှိနေတဲ့ယောဂကိုကင်းစေတာမို့လို့လောရတာကိုဗျာဒီတိုင်းပဲကုသိုလ်လည်းကြိုက်လွန်းလို့လုပ်တယ်ဆိုတာတော့မဟုတ်ဘူးလောဘဒေါသမောဟဆိုရယောဂကင်းစေတာမို့အကောင်းလွန်းလို့လုပ်တာကိုအဲ့ဒါဦးဇင်းတို့ကကြိုက်လို့လုပ်တယ်ပဲတွေးတာမဟုတ်ဘူးကောင်းလို့လောရတာအခုလက်ကိုတရားဟောခဲ့တာဖျားမို့လို့လည်းပါမှာပါလေကိုယ်စနောမော်ရီကျွေးစားစရာပြေးပြီးတော့ပြန်လာမှာပေါ့ပြန်ဖို့သွားရင်လည်းလက်ကန်တွေတွေ့ခုမှာပဲလေကစွန်းရပြချတာနဲ့ပြင်ပေါင်ဖို့ပြချတာဒီလောက်ပဲလက်တွေကြောင်းတခါမှအော်ပြီးတော့လေအမြဝေဖို့တာမဟုတ်ဘူးလက်တွေကြောင်း
ဖရာကုံတရားကုံသံဃာကုံရွယ်ပြီးရောက်ခဲ့တာမဟုတ်ဘူးကိုယ်တိုင်သိမှာပါဦးဇင်းတော်ကရှော့တွက်ခဲ့တာဟုတ်ဘူးနားနဲ့အသံနဲ့နားလေဖတ်တာဖတ်တာဆိုရင်ဝေဒနာတွဲရဲ့ပဲပဋိစ္စသမုပ္ပါဒေသနာတော်ကိုသာလေကျွမ်းအောင်ကျင့်အောင်လေ့လာထားတာဗျာဒါပေမဲ့လက်တွေ့တော့မချဘူးဘုဘဖရာအောင်ချပါလားအဲ့ဒါကိုအောင်စိုက်ပြီးနားတာတမန်ပြောမယ်ဆိုနားတာပေါ့တကယ်တော့ तू ကလောင်းတော်ပဲလေဗျာရှော့တွက်လို့မရတာဦးဇင်းတို့ပေါင်းချင်မှအများကြီးပဲတရိစံနဲ့ရှော့တွက်လို့မရဘူးဒါကြောင့်ကိုစော်ကားလိုက်တဲ့တရိစံတဲ့ကောင်ကအလောင်းတော်ဖြစ်နေပြီလို့လုံးအဲ့တော့ကိုကျင်းစာတရားရှိရင်ဘသူ့ကိုမှစော်ကားစရာအကြောင်းမရှိဘူးကိုကျင်းစာတရားကရုဏာမရှိလို့လူတွေကလေမိုက်တဲ့မိုက်ရိုင်းတဲ့ရိုင်းနေတာဒါကြောင့်ဘွာရတဲ့ခါမှာမောင်းတဲ့မောင်းမိုက်တဲ့မိုက်တော့နေတဲ့နေသွားတာတော်တော်လေးတော့အဆင်မပြေဘူးလူတွေရဲ့မိုင်းရိုင်းပေါ့လူတွေရဲ့မိုင်းမဲမှုကတော့ဗျာဘာနဲ့မှနိုင်လို့မရလောက်အောင်ကိုမိုင်းမဲလွန်ပါတယ်အလင်းမရှိအလင်းပေးသူမရှိလို့မိုက်တာလားဆိုမဟုတ်ဘူးအလင်းပေးတာတော့အလင်းမယူလို့မိုက်နေကြတာအခုကြည့်အောင်တိရစ္ဆာန်ဆိုပေးမယ်လေတရားကိုဟောတဲ့အခါမှာတရားအောင်ဆိုင်ပြီးနားတယ်ရှင်ပြရေတိရစ္ဆာန်ကတရားအောင်ဆိုင်ပြီးနားတယ်ဆိုဖြစ်နိုင်ပါမလားကိုယ်နဲ့မနိုင်ပါဘူးကိုယ်ကလူဖြစ်ပြီးတောင်မှတရားအောင်ဆိုင်ပြီးနားခြင်းမှာနားတာဒါကြောင့်ဘသူကမှထင်သေးစရာမရှိနာပရောပရဏီကိုဘေထနာဒီမင်းကြီးထကရစီနာဂိန်စီအကောင်သေးတယ်အကောင်ကြီးတယ်လူဖြစ်တဲ့နတ်ဖြစ်တဲ့တိရစ္ဆာန်ဖြစ်တဲ့ဆိုပြီးတော့အထင်ကြီးစရာအထင်သေးစရာလုံးဝမရှိတရဝါတရဝါပါပဲအဲ့ဒီဘဝနေပြီးတော့သိဆုံးပြီးတဲ့အခါမှာဘတော်မှအပယ်ကြတော့ဘူး gain နော်အောစရာဒါကြောင့်မို့လေကိုယ့်ရဲ့ပန်းဝန်းကျင်မှာရှိတဲ့တရဝါလေးတွေကိုလေကိုယ်တို့တန်လေးကြအောင်ညီညီသားသားနုနုညံ့ညံ့တဲ့စကားကိုပြောကြည့်လေရတာပါပဲသူတို့ကိုယ်တို့ရတာမရတာနောက်ထားကိုယ်ကိုယ်တို့ဖြစ်တာတော့အမှန်ပဲပြောစကားတကူကလည်းကိုယ်တို့ဖြစ်တယ်ဆိုတာယောဂီတို့သိပြီးသားဖြစ်မှာပါနော်အဲ့ဒါနဲ့ဗျာအဲ့ဒီဘဝကလေးကနေပြီးတော့အပယ်မကြတာအခုနောက်ဆုံးဘဝအထိပဲနောက်ဆုံးဘဝရောက်တော့သိပြီးသားဖြစ်မှာပေါ့ဂေါတမဗုဒ္ဓဖြစ်လာမယ်သိတတ်တဲ့မင်းသားနဲ့ညီကိုရင်းဖြစ်လာတာပဲလေတယောက်ကမေတ္တာမာယာပါတယောက်ကဂေါတမီမိထွေးတော်ဆိုတာမဖြစ်သေးဘူးဂေါတမီမှာသူတို့နှစ်ယောက်မွေးတာ3ရက်ပဲကြာတာသိတတ်တဲ့မင်းသားကရင်းမွေးတယ်ဒါပေမဲ့လေဒီတဲ့တိုင်းပဲကြောက်ဘူးဤသားအွန်ရဲ့ပဲနေလိုက်ရတယ်အမေကသုတိတေဆုံးသွားတယ်ပေါ့ဒီကလေးမွေးလို့ကန်ဆိုးတယ်မထင်နဲ့နော်ဖရာလောင်းအမေရဲ့ဝန်ထမ်းမှာပရိသတ်နေနေဖို့စဉ်းစားကြတဲ့ကကြည့်ပြီးသားအမေအသက်ဘယ်လောက်ရှိမလဲဖရာလောင်းတို့ဝင်သွားတဲ့ဟိုးဝါဘိုက်ကပေါ့လေစီတီထိုက်တယ်နောက်ထပ် sexual pleasure နဲ့ပတ်သက်ပြီး never ever မရှိအောင်ဒါကြောင့်မို့သူကတက်တန်းကိုကြည်ရတယ်ဒါလည်းစုပန်ခဲ့တဲ့ပုံစံတွေမှာရတာကိုညီမကဂေါရမီဂေါရမီမှာလည်းပဲကိုဝန်ရတာပဲသူကတော့နည်းနည်းနောက်ကျတာပေါ့ဟိုက3ရက်ဆိုပြီးမွေးတယ်ဒီက3ရက်နောက်ကျပြီးမွေးတယ်တော့ရနောက်ကြပြီးမွေးတယ်ဆိုပေမဲ့နောက်ထပ်လေးရဆိုရင်ဟိုကသိပြီလေအတားကြီးတယ်လို့တချို့ကတော့ပြောမှာပေါ့တကယ်တော့မဟုတ်ဘူးဗျာကုသိုလ်ခံခြင်းရှင်လာတဲ့အခါမှာကုသိုလ်ခံများတဲ့ပုံကိုမျက်နှာလိုက်တာတော့ထုံးစံတကူပဲကိုယ့်ရဲ့ဘဝမှာလည်းကြုံမှုမှာပါလူနှစ်ယောက်ရှိတယ်ဘာဖြစ်လို့သူ့ကိုဟိုကပုံများတာလဲဘာဖြစ်လို့သူ့ကြတော့နေတာလဲတခါကျရင်အဖြစ်မရှိတဲ့ပုံစံတွေဘဝမှာအများကြီးရှိနေတတ်ပါတယ်ကိုလည်းလမ်းမမိတာလည်းပါတာပေါ့အခုနှစ်ယောက်ရှင်ပြီးမွေးလာတာလေတယောက်ကပြာလောင်းလေးသိချင်းနဲ့ကဘာတသိန်းပါရမီဖြစ်ခဲ့တာတယောက်က
မဟာသာဝကလောင်းသူကတော့ကဘာတသိမ့်ပဲပါရမီဖြစ်ခဲ့တာဘယ်လို့မှရှင်လို့မရဘူးဂေါရမီကိုစာမန်ကြည့်မယ်ဆိုအတားကြည့်တယ်လို့လူတွေကမြင်ကြမှာပေါ့သူ့တာရင်ကိုသူများပေးလိုက်တာပေးလိုက်ဆိုဝေးပေးတာမဟုတ်ပါဘူးသူကိုယ်တိုင်မထိန်တော့ပြာလောင်းကိုသူကိုယ်တိုင်တိန်တယ်ဒါကြောင့်မို့မိထွေးတော်ဆိုတာပဲရလာတယ်နော်ဟုတ်ပြီနန္ဒမင်းသားလေးမွေးတဲ့အခါမှာနာမည်ကနန္ဒဖြစ်လာတာ။အိုးနန္ဒတော်တစ်ခုလုံးခြေနန္ဒာသဘောကြတာ။ပြည်သူတွေလည်းခြေနန္ဒာသဘောကြတာ။ခြေနန်းမှာပဲလေ။ဘုရင်ကြီးကမိမနှစ်ယောက်ယူထားတာမှန်ပေမဲ့နှစ်ယောက်စလုံးကလေးမရခဲ့ဘူးလေ။ငယ်လေးတွေကနေယူခဲ့တာတယောက်မှမရဘူး။အသက်50ကျော်မှလာရတဲ့ဆိုတော့နန္ဒာဒိဗေကနန္ဒာဆိုတာနှစ်သက်တာခြေနန္တာပြည်သူတွေကနှစ်သက်တယ်ခြေနန္တေဒါကြောင့်မို့သူကိုနန္ဒာလို့ပေးလိုက်တာနန္ဒာမင်းသားပေါ့နော်ဒီလိုနဲ့အသက်ရွယ်ရဟုတ်ပြီဂေါရမဗုဒ္ဓဖြစ်လာမယ့်ဒိဋ္ဌတမင်းသားတောထွက်သွားတယ်29သုံးရပဲချားတယ်ဆိုတော့ဗျာတက်ကတူတူပဲပေါ့29ပဲပေါ့ရက်ကသုံးရပဲချားတာဟိုကတောထွက်သွားတယ်သူကတော့နန္ဒောမှာကျန်တယ်အဲ့ဒီမှာမြှုပ်နှင်ချက်ကြီးစွာနဲ့မြှုပ်နှင်ထားတဲ့ပုဂ္ဂိုလ်ကတော့သုတ္တတနာပဲစကြဝဠာမင်းဖြစ်စေခြင်းသာဘုရားမဖြစ်စေခြင်းဘူးဩကိုလည်းဒီလိုပါပဲသားကိုလေအောင်မြင်တဲ့စေဘွားရေသမိုင်းဖြစ်စေခြင်းနဲ့အောင်မြင်တဲ့ပုဂ္ဂိုလ်ဖြစ်စေခြင်းနဲ့ဘုံကြီးမဖြစ်စေခြင်းဘူးလေဒီလိုပဲပေါ့သူလည်းဒီတိုင်းပဲမြှုပ်နှင်ထားတာသားကြီးကိုဒါမှသူစန္ဒာသားငယ်လည်းပဲစစ်ကြောဝရီမင်းဖြစ်မှာနောက်ထပ်လာအောင်မယ်မြည်တော်လည်းပဲစစ်ကြောဝရီမင်းဖြစ်အောင်မှာဆိုတော်တော်လေးတော့သူစန္ဒဲ့မိသားစုကြီးပေါ့နော်အဲ့ဒါနဲ့ဝတ်တော်ထွဲပြီး6နှစ်ဒုက္ခရစရာချင်းပြီးတော့အသက်35မှာဂေါရမဗုဒ္ဓရှေဝါဆိုလာပြည့်နေ့မှာပါရမီမှာဝါဆိုတရင်ကြတဲ့ကာလရောက်တဲ့အခါမှာဣတိပရဏမိဂတာမတို့တော်ကနေပြီးတော့ဟိုရီလာကိုပြန်ဆင်းဟိုရီလာနဲ့ပြန်တက်လာပြီးတော့ရာဇီကျော်မှာတရင်တော်ဘယ်ထိလဲဆိုရင်တပေါင်းလာပြည့်နေတိတပေါင်းလာပြည့်ကျော်တရနေ့မှာကာလုဒာယိမထေရဲ့ရှောက်ကြမှုနဲ့ရိုးရဲ့မွေးရဲ့မြေနေပြီးတော့ကိုပြန်လာဖို့ကဆုံလာပြည့်နေမှာရောက်တယ်ပရမဆုံးရောက်တဲ့နေ့မှတင်ပဲဖရာကပကရဝဒမိုးရွာခိုင်းပြီးတော့ဝိသံဒရာဇတ်ကိုခေါ်တယ်ရှင်သာရိပုတ္တရာရဲ့တောင်းပန်မှုနဲ့ဘုဒ္ဓဝင်ကြီးကိုခေါ်တယ်တကယ်တော့ဗုဒ္ဓအကြောင်းပေါ့နော်ဘလို့ပါရမီဖြည့်ခဲ့တယ်ဆိုတာဒါပရမတရက်ကနှောင့်သွားပြီလေပြီးသွားပြီတရက်ပြီးသွားပြီဒုတိယတရက်ဖရာကအာယုံတက်တာနဲ့ရှိဖျားရှိဖျားတွေရဲ့အလေးချင်းကိုကြီးလိုက်တဲ့အခါမှာမူရဲ့မြေနန်းတော်ကိုရောက်တဲ့အခါတိုင်းအခါတိုင်းဖျားတွေဟာမိဘစီမှာစားလာလားသို့မဟုတ်ဆုံးခံလာလားမိဘစီမှာတန်ပြီးသွားမစားဘူးဆုံးပဲခံလေးရှိတယ်ဒါဆိုရင်ဆုံးခံမယ်ပေါ့သရုဏဘုရင်ကြီးကလည်းပဲသူရဲ့သားဖြစ်တဲ့အတွက်သားဆိုတာဘယ်သူ့အိမ်မှာသွားစားမှာမဟုတ်ဘူးမတွေ့ရလဲကြားနေပြီဆိုတော့အိမ်မှာပဲလာစားမှာပဲ။အော်ဖေယားတို့ရန်တို့ရဲ့အလေးချင်းကိုတိမမတိသေးတာညနေကမှတွေ့တာလေ။ချက်ချင်းတော့ပဲသိပါမလဲဗျ။မတိတော့လူလူပဲတွေ့တာပေါ့။အဲ့ဒါနဲ့ရေတိကြီးကြီးနဲ့ဂီယူဆိုင်နေခဲ့တာကပြတော်ဒရာ။ဘယ်ချင်းကတည်းကအဲ့ရထားပြီးထားကြည့်နေလဲမသိဘူး။မနေ့စောစောဆုံးခံထွက်လာတာနဲ့ तू အသိနေပြီ။ ਊ ရတာဘလို့မှခံစားလို့မရဘူးတဲ့အမျိုးသမီးကိုဗျဘာပဲပြောပြောအရိယာဖြစ်မဲ့ဘလို့ပဲဆိုဆိုဗျမာနခံရှိတဲ့အတွက်အောက်ကြတာမျိုးတော့ဘယ်အမျိုးသမီးမှမကြိုက်ဘူးသူအောက်ကြတာမဟုတ်ဘူးမှန်တာပေါ့သူယောက်ျားလေးသူစေတဲ့မှာသူယောက်ျားပဲရှိဖြစ်သေးတာဘာဂေါရမလာမပြောနဲ့လေခိရိတာကင်းမှသာလေရင်ဖះကိုဆရာဖြစ်မြင်ပါလေယောက်ျားယောက်ျားပဲပေါ့ဘလို့မှခံစားလို့မရဘူးဆိုပြီးတော့ချက်ချင်းပြေပြီးသရဏဘိညိကိုသွားပြောတာလောက်ပါအောင်တဲ့
တောင်းစားနေပြီ။တောင်းစားနေဆိုအော်ဘုရင်ကြီးလေဘာမှမပြင်းမစင်တဲ့အသေးအံထွက်ပြေးပြီးတော့လမ်းမှာသွားတားတာပေါ့။သားတော်ရဲ့ဘလို့ဖြစ်တာတော့အဖေကိုရှက်ခွဲတာလားကန်ကြီးအောင်လာကလေးကလူဟာဒီလိုပဲတွေးတာပဲလေ။လူဟာကိုယ်တွဲပဲရင်တွေးတာသူများတွေအရင်မတွေးဘူး။သားတော်တို့ရဲ့အကျင့်ဘလို့ရှိတယ်လဲမေးသင့်တာပေါ့မမေးဘူးလေ။အော်ဒါမြို့ရိုးစင်ဆက်လိုက်ပြီးတော့ဆုံးခံတာသားတော်ရဲ့မြို့ရိုးမှာကြိလိုက်ပါတဲ့အောက်ကကမင်းကနေအခုသူကတော့လူမျိုးနွယ်နဲ့ပြောတာကိုဘုရားကြတော့ဘုရားမျိုးနွယ်နဲ့ပြောတာ။ဘုန်းကြီးရဲ့ယဟန်ရဲ့ဖြစ်သွားပြီဆိုရင်လူတွေနဲ့အမျိုးတော်တော်ဘူးဗျာ။ဥစ္စေတော်ပြိဿဖြစ်သွားတာ။ယံပြိဿလူပြိဿလေ။ဘုရားရဲ့ပြိဿဖြစ်သွားတာ။အမျိုးမတော်ဘူး။ဘုရားအပြောင်းပဲအမျိုးမတော်ဘူး။အဲ့မှာသူအမျိုးဆက်ပြတာလေ။ family tree ဆိုတော့သူတို့မှာအကုန်ရွတ်ပြတာ။သူတို့ရဲ့မျိုးရိုးမှာဒီလိုမျိုးတောင်းစားတဲ့မျိုးရိုးမရှိဘူး။အမျိုးမြတ်တယ်ဆိုအဲ့ဒါပြောတာ။နော်စင်သားဆိုတာသူတို့ရဲ့မြို့မှာလုံးဝမရှိခဲ့ဘူးပေါ့။ဘာဘိုဘေဘီဘင်ပေါင်ပေါ်တိုက်တဲ့မြို့ရိုကြီးလိုက်တယ်။အိုးကိုတို့များလေနော်သဘောပေါက်မှာပါ။လောက်တဲ့ကိုတို့ကပါလဲဆိုဒီလောက်ဆိုရင်သဘောပေါက်မှာပါ။အဲ့ဒါနဲ့ဘုရားပြောရတာပေါ့မဟုတ်ဘူး။ဂေါရမအနွယ်ကိုပြောတာဘုရားမြို့ရိုကိုပြောတာ။ယဟန်တန်ဃာရဲ့လို့ဖြစ်လာပြီဆိုရင်ဖရာရဲ့လို့ဖြစ်လာပြီဆိုရင်ဆုံးခံစားတာထုံးစံတကူအော်ဒတေနပမင်းစီယဓမ္မံသုစရိတံစရိဓမ္မစရိဓမ္မစရိဒုက္ခံတေတိအတ္တမေလောကေပရမိစာဆိုပြီးတော့ဂါထာလေးနဲ့ဖရာပြောပြတယ်ယဟန်ရဲ့လို့ဖြစ်ပြီဆိုရင်ဆုံးခံတာထုံးစံတကူဆုံးခံတဲ့အခါမှာလည်းပဲတမသမန်ကြာကြာဆုံးခံတဲ့ပုံကိုယ်တွေဟာလက်ရှိနေတဲ့ကာလမှာပဲဖြစ်ဖြစ်သေဆုံးပြီးတဲ့ကာလမှာပဲဖြစ်ဖြစ်အေးချင်းနဲ့နေရတာဟုတ်တာပေါ့အပူစာစားတာမှမဟုတ်ပဲနဲ့အိစာစားတာကိုဗျာစားတဲ့အခါမှာတမအိနာပရိဘောကခင်အောင်အကျွေးမတရားအောင်စားတာဖြစ်တဲ့တို့ရဲ့အကျွေးကင်းကင်းနေတဲ့ပုဂ္ဂိုလ်ဟာဘလောက်ပဲစင်းတယ်ပြောပြောဗျာအကျွေးမရှိတာကိုအချမ်းသာတာပါပဲဒါကြောင့်မို့ဖခင်အဲ့လိုပြောလိုက်တဲ့အခါမှာအမဒူးလေးထောက်ပြီးတော့သောတာပတ္တိမေသောတာပတ္တိဘုရသွားတာအရိယမေရပြီဆိုရင်ဒီတိတန်ရှင်းပြစရာမလိုတော့ဘူးဒါနာကြောင့်တိနာကြောင့်ရှင်းပြစရာမလိုတော့ဘူးဒိဋ္ဌိနဲ့ဝိသေကိစ္စကင်းသွားတာဖြစ်တဲ့တို့ရဲ့ကုသိုလ်ဆိုဘာအကျိုးရှိတယ်အကုသိုလ်ဘာအပြစ်ရှိတယ်ပြောစရာကိုမလိုတော့တာဒါဆိုစဉ်တော့ပြောနေရတာဘာကြောင့်လဲနံပါတ်1ဒိဋ္ဌိနံပါတ်2ဝိသေကိစ္စအတ္တကြည်လွန်တာရယ်ပြီးတော့လေအကြောင်းအကျိုးသိနိုင်တဲ့ဉာဏ်မရှိတာရယ်အခုလေဒီတရားလေးဟောလိုက်တာတဲ့အတ္တခေါ်တဲ့ဒိဋ္ဌိကလည်းကင်းသွားတယ်အကြောင်းကျိုးမသိအောင်ပိတ်ထားတဲ့ဝိသေကိစ္စလည်းကင်းသွားဆိုအော်တိုပွင့်သွားတာဟာဒီလိုလှူရမှာပါလားဒီလိုလှူရမှာပါလားဆိုတာတာတီလသုဒ္ဓစာကပညာဟိရိအော်တဘခေါ်တယ်သူတော်ကောင်းတရား9ပါးအော်တိုပေါ်လာတာအဲ့ဒါနဲ့ဘုရားရှောင်ရှင်ဘုရားနန်းတော်ကြွပြီးတော့ဆုံးဖုံးပေးပါလားနောက်မှာအတန်က2000ပါတယ်အဲ့ဒါနဲ့နန်းတော်လည်းရောက်ဆုံးမဖုံးခင်လေးမှာဒုတိယဂါထာခေါ်တာပေါ့နော်ဆုံးမစားခင်လေးမှာပဲနောက်ထပ်ရဟန်းဝါရတဲ့ပုဂ္ဂိုလ်တွေဆုံးခံတဲ့အခါမှာဆုံးခံတဲ့နေရာဆုံးမခံတဲ့နေရာဒါလေးကိုပြောလိုက်တဲ့အခါမှာသရဏဘုရင်ကြီးကသကဒါဂါမိမေသကဒါဂါမိဖို့ရမိတုတော်ဂေါတမေကြတော့သောတာပတ္တိမေသောတာပတ္တိဖို့ရအိုးမိသားစုတွေပြည့်စုံလိုက်တာဘာမှမပြေဆုံးမနဲ့ကြံခဲ့တာတော့ရတော်ဆရာနဲ့နန္ဒာပေါ့။ဩဒီလိုနဲ့နန္ဒောကနေတော့ကြောင်းပြန်သုံးရေမြောင်နေမှာတဲ့။နန္ဒမင်းသားရဲ့အခမ်းအနားတစ်ခုရှိနေတာ။နံပါတ်၄တဲ့သူဟာတရားဝင်အင်းရှိမင်းသားမဖြစ်သေးဘူး။အင်းရှိမင်းသားမဖြစ်သေးရင်တဲ့စတုံထုံးတာအစားပုံစံမတူတယ်ဗျာဒါကြောင့်မို့တဲ့အင်ရှင်မင်းသားနေနဲ့သူ့ကိုခံတော့မယ်ဆိုတော့တဲ့အရင်ကထုံးနေတဲ့စရုံးကိုပြင်ရမယ်ဒါနံပါတ်1နံပါတ်2တဲ့နှစ်ဖူးမှာ
ဟိုကရွှေပြားတန်နေရိုက်တာမဟုတ်နော်အရှင်မင်းသားရဲ့ဂုံအဆောင်အယောင်ကိုသူကထွင်ပြရမှာနှစ်ဖူးပြလိမ့်မယ်နံပါတ်3သူ့ကိုအရှင်မင်းသားဖြစ်ခံအံ့ပါနံပါတ်4အရှင်မင်းသားရဲ့အဆောင်အယောင်ထဲမှာထီးဖြူပါတယ်အဲ့ထီးဖြူအနေမှာနံပါတ်5စနဘရကလျာဏီနဲ့မင်္ဂလာဆောင်ပါမင်္ဂလာ5မြို့သုံးရမြန်နေမှာလောက်တာအဲ့ဒီနေမှာလူတွေနေနေဆိုရင်ကန်ဆိုးတာပဲဒါပေမဲ့အရိယာနေနေကြည့်မယ်ဆိုရင်ကန်ကောင်းတာပဲဖះကြွားတာလေဖះကြွားပါပြီကန်ဆိုးတာပဲနန္ဒမင်းသားလေဖះလောင်းတိဒ္ဓနမင်းသားဘွားကလေးကလေးစားချင်ညိုခဲ့တာတဲ့တမာတမာသိကြတာလူကိုလူလိုမြင်တတ်တယ်အပြစ်ရှင်အပြစ်ရှိတယ်အပြစ်ကင်ပြင်းခဲ့ဆိုတာသမာသမန်ကြတော့ချစ်ယူသေးပေါ့ကြောက်တာမထက်ခြင်းပေါ့ချစ်ကြောက်ယူသေးဆိုတာလူရဲ့သုံးတတ်တယ်ကြောက်လို့ယူသေးတဲ့တမှာနန္ဒမေတ္တာမပေါ့ချစ်လို့ယူသေးတဲ့မှာသူကပါတယ်သူ့ကိုသိချစ်တာတဲ့သူကစကားနှစ်ဖုံးပြောစရာမလိုဘူးဒါဆိုရင်ဟောဆိုဘယ်တော့မှမလာဟုတ်ကဲ့ဒါပဲလူတွေနေနေပြည့်မယ်ဆိုတော့လူအပေါ့လေအိုးအရိယာဖြစ်ဖို့အတွက်အဆန်းပါကိစ္စမရှိဘူးအခုလေသူရဲ့ခန္ဓာကိုဘုရားကြွတယ်မင်္ဂလာဆောင်ပြီလေမင်္ဂလာဆောင်ပြီဆိုကြတဲ့မင်္ဂလာတရားဟောပြပါပဲဒါဘုရားလုပ်လေဟောတာဟောတာပဲခေါ်တာခေါ်တာပဲလေအဲ့ဒါနဲ့မင်္ဂလာတရားပဲဟောပြီးသွားပြီလေဆုံးပါဖုံပြီစနဘရကလေးနီလည်းပဲမနေ့စောစောတည်းထားပြီးတော့ပြင်ထားပုံရပါတယ်သူလည်းပူအိုက်မှာပေါ့မနေ့စောဖုံတဲ့ချိန်မှာตัวยีบาตัวชูเนี่ยดูบาเยนันนามินดาတော့ဒီတဲ့တိုင်းပဲဗျယောက်ျားဆိုတော့အနာမှာခံနေရတာပဲလေတန်ခါချားမှာဟိုဗျဘုရားပြန်မယ်ဆိုတာနဲ့နန္ဒမင်းသားကိုတပိတ်ပေးတာယောဘီယတတ်တလုံးတပိတ်ခံဖြစ်တာအဲ့ဒါနဲ့မင်းကြီးရဲ့ဘူးမင်းကြီးရဲ့တာမဟုတ်ဘူးမင်းကြီးရဲ့တာရှိတယ်မလားမလုံရဲတာနဲ့မလုံရက်တာငင်းရဲ့ငယ်စဉ်ကတည်းကလေးစားခဲ့တဲ့အကိုတယောက်ကိုဘာစကားနဲ့များငင်းရမှလေအဲ့ဒါနဲ့အော်သူစေတယ်မှာဘာပဲပြောပရိသတ်ကြားကြော်ပြီဆိုရင်တော့တပိတ်ပြန်ယူလောက်ပါတယ်လေညွန်နေချက်ဘာမယူပရိသတ်ကြားကြော်သွားအော်နန်းဆောင်ရဲ့အပြင်ရောက်ရင်တော့ပြန်ယူလောက်ပါရဲ့နန်းရဲ့ပြင်ရောက်ရင်တော့ပြန်ယူလောက်ပါရဲ့နန်းတော့ပြင်ရောက်ရင်တော့ပြန်ယူလောက်ပါရဲ့ဒီစိတ်နဲ့ပဲသူကတပိတ်ကိုင်းပြီးတော့လိုက်သွားတာနန်းပြင်ဖြတ်ဖို့လုပ်တဲ့အခါမှာမောင်မတွေကသွားတော့ပြောတာပေါ့သူတို့ကကြိုပဲသိနေသလိုလိုဘယ်တော့မှပြန်မလာတော့ဘဲသိနေလားမသိပါဘူးမောင်မတွေကသွားပြောတယ်ရှင်မရှင်မတဲ့အမနန္ဒမင်းသားကိုဘုရားခေါ်သွားပြီစနဘရကလည်းနေလေကောင်းရေဆိုပြီးနေတဲ့ဒီလိုဆိုသဘောပေါက်ပေါ့နော်အသက်တန်ပြေးလိုက်တော့နန်းဆောင်နေလှမ်းអော်တာဥမာစမ်းပြောဆိုမောင်တော်ကြီးပေါ့နော်အမြန်ပြန်ခဲ့ပါတဲ့စကလုံးလေးရချိုးသားစွာနဲ့အဝင်ဖြောက်ခဲ့တာမှန်ပေမဲ့အထွက်မှာကနတ်ခံနေတာအဲ့ဒီအတန်အထွက်လို့မရတော့ဘူး။ဟုတ်တယ်ဦးစင်တို့တွင်တဲ့ကိုလေဒုတိထိုးထည့်တဲ့အခါမှာဒုက္ခကံလန့်မဟုတ်ရင်အဝင်လွယ်တယ်။ဒါပေမဲ့ပြန်ထွက်တဲ့အခါမှာကံလန့်ဖြစ်နေထိုးလို့မရတော့ဘူး။ဦးစင်တို့နားထဲဝင်တဲ့အတန်တွေအမျိုးမျိုးရှိတယ်။ချောချောမောနဲ့ဝင်ပြီးတော့ချောချောမောနဲ့ပြန်ထွက်သွားတော့တရားအတန်ပဲရှိတယ်။ဝင်သွားတာချောနေတာပဲထွက်တာမြန်လိုက်တာကနခံပြီးတော့လေထုတ်လို့မရတော့အောင်ဆွဲနေတဲ့တရားဆိုတာအတော်ရှားတယ်ဗျဒါပေမဲ့လူဘဝမှာじゃအဲ့လိုမဟုတ်ဘူးဗျချီချူတဲ့စကားတွေကဲအပြစ်တင်တဲ့စကားတွေじゃတော့ကနခံပြီးတော့ဆွဲထုတ်တာထွက်ထုတ်လို့မရတော့ဘူးဘဝမှာရှိပါပါเนาะမမြင်ရဘဲနဲ့ဆွဲထုတ်ရခက်တဲ့အရာတွေ
နှုံးသားထဲမှာအမြဲတမ်းရှိနေတတ်ပါတယ်။သူကနားထဲမှာရှိတယ်။အဲ့နားထဲမှာရှိနေတဲ့အရာကနားနိုင်နှုံးသားလဲနာတာပဲပေါ့။ထုံးစံပဲလေ။အဲ့ဒါနဲ့လေသူဒုက္ခရောက်လိုက်တာအဲ့အသံကြားပြီးထုံးစံပဲလေဗျာ။ဥပါယုံတဏ္ဍာယုံကန္တာယုံရာသာယုံပောဋ္ဌပါယုံဒါကမ္မဂုဏ်အာယုံ၅ပါးရှိတယ်လေဗျာ။အဲ့ဒီကမ္မဂုဏ်အာယုံ၅ပါးဟာတစ်ပါးနဲ့တစ်ပါးမတူတာဖြစ်တဲ့တွက်ကြိုက်တဲ့ပုံကိုယ်တွေတယောက်နဲ့တယောက်အချိန်မတူဘူးဗျာ။အခုကအသံကိုကြိုက်တာချင်းချင်းဖန်ဖန်တော့ရှိတယ်မလားတချို့ကရုပ်ရှင်မင်းသားကြိုက်တယ်တချို့ကမဟုတ်ဘူးအစိုးရမှကြိုက်တယ်မြတ်သားပြေဆိုတော့ကြည့်လိုက်ရုပ်ကလှတာမဟုတ်ဘူးကျုပ်လှစရာမလိုဘူးလေဘာလှဖို့အသံလှဖို့လိုတာသူအသံကြိုက်တာလေအခုကချင်းချင်းဖန်ဖန်တော့ဇဏပရကလျာဏီတဲ့နာမည်ကကြည့်အောင်ဒီနေ့တစ်ပိုက်မှာတော့သူသာအလှဆုံးပေါ့အပြိုတော်နည်းနဲ့ပြောတာနော်ရေတော်ရရရှိပြီသားရေတော်ရရအလှဆုံးပေါ့သူသူကြတော့ဘယ်သူမှမမေးဘူးလေရေတောက်တာတော့မှရေတောက်တာကိုရေလေးဆင်းသွားတာမြင်ရအောင်ကိုအသားလေးကနှွံ့ညံ့ပြီးပါလှနေတာတဲ့ဦးဇုံတို့မြတ်လေးရေမော့ဘူးဗျငြုတ်တိမြူတာတော့မှငြုတ်တိအမြင်ရဘူးကံနေရကွာတာနော်အဲ့လောက်ထိကိုအသားရည်နှူးညံ့လှပတာဇဏပရကလျာဏီနဲ့ခေသူမဟုတ်လေသူတို့မိသားစုရဲ့တိတ်ပြီးသဘောကျပြီးချစ်ဖို့ကောင်းတယ်တရားမှ30လောက်မှမကြံခဲ့ဘူးဗျအကုန်လုံးမိကစားနိဗ္ဗာန်ဝင်တယ်တိတ်ရှာပါတယ်မိသားစုဒါပေမဲ့ဖြစ်တဲ့ပုံစံတွေတယောက်နဲ့တယောက်တော့မတူကြဘူးဗျအဲ့ဒါကိုလေနိုင်ပြန်နေတော့သူကထင်တာပေါ့နိုင်ဒီအပြင်ကိုရောက်ပြီဆိုရင်တော့ယူလောက်ပါတယ်လေယူကန္နန်းကန္နန်းနဲ့ပါသွားကြောင်းလဲရောက်ရောနန္ဒသင်ရောမလားသူကတပိတ်ယူမလားလို့ညွန်လင့်နေတာဟိုကမေးတာတပိတ်ပေးပါလို့မေးတာမဟုတ်ဘူးနန္ဒရန်ဝမလားဗဇတ်မြဘာမြဖြစ်သွားလဲမသိဘူးဝိုးမယ်ဖေဟာဝါရှာနေတော့တတိပဲဖြစ်တာကိုဘုံမဲ့ဗျာဆိုတော့အေးဝါဆိုဝဘောဖေယားကလောကနဲ့ပတ်သက်ပြီးဘာမွေမှာအပေးတတ်ဘူးဗျာဆိုတော့လောကနဲ့ပတ်သက်အမွေပေးစရာမလိုကိုယ့်ကိုရှာတတ်တယ်ဗျာကံဆိုတာတဝတရားပြောမှာကံဖြစ်တာမဟုတ်ဘူးဘာဖြစ်လို့ယုံမှနေတာလဲသင်ထားလို့လားသင်စရာမလိုဘူးဘာဖြစ်လို့စိတ်ကောင်းရှိနေတာလဲသင်ထားလို့လားတခါကျရင်ကိုမထင်ရတဲ့နေရာတွေကိုသွားတဲ့အခါမှာမထင်မှန်လောက်အောင်ကောင်းတဲ့လူတွေရှိတယ်ဗျတစ်ချက်လောက်မေးကြည့်မိငယ်ငယ်ကလေးကနေပြီးတော့ယဉ်ကျေးမှုသင်တဲ့တက်ထလာလို့ဘုရားဘာသာသင်ခန်းစာတွေမင်းတို့သင်ထားလားလို့ဘယ်ကလာနော်ဒီကသူတို့မှပါလာတယ် personality thrive တချို့က thrive ကောင်းလွန်းတာဖြစ်တဲ့အတွက်ပြင်စရာမလိုလောက်အောင်ကောင်းတယ်သူတို့ကဘာလို့ပြင်မလဲဉာဏ်ကိုပြင်ရတာကံပြင်ပေးစရာမလိုဘူးနှုတ်လည်းပြင်စရာမလိုဘူးအလုပ်လည်းပြင်စရာမလိုဘူးဒါကံမဲ့လေနှုတ်လို့နှုတ်တော့အလုပ်တော့ကံနဲ့သွားတာဟုတ်ဒါဝိညာဉ်လေလေသူပြင်ပေးစရာမလိုဘူးတိတ်နူးညံ့တာဟိုယဉ်ကျေးလိုက်တာတခါကျမေးကြည့်နေတာပေါ့နော်မင်းလေဘယ်ဘုန်းကြီးကိုကိုွက်ထားတော့သူပြန်မေးမှာဘုန်းကြီးဆိုဘာပြောတာလဲသူကတော့ကြုံဘူးတာပေါ့တို့ကလူသားလူသားလူသားစံပေါ်သိလိုအပ်တယ်လူသားတယောက်ရဲ့လိုအပ်ချက်ကိုလူသားတယောက်ဖြစ်ပြီးတာဂုဏ်ယူစရာဘာမှမရှိဘူးလေတဲ့မှန်တာပေါ့ငါလှုပ်ပေးလိုက်လို့ဆိုဂုဏ်ယူစရာမလိုဘူးဘာဖြစ်လို့သူလိုအပ်နေတာလဲဘာမြသင်ထားလို့လဲသူတို့ကိုတွေ့ဖို့တယ်ဗျအေးငားလာခီးသွားလိုက်တာတော်တော်လေးတော့မြင်ဖြောင်းသွားတယ်ဗျဥစဉ်တော့တရားကိုတရားတိုင်းထားပြီးတော့နေတာလေဒါမှမဟုတ်အဲ့တရားက alive ရှင်းသန်းနေတာလှုပ်ရှားမှုနဲ့ပတ်သက်ပြီးမတိသေးသေး၍လွန်မြတ်မှုဘရောမှရမှာမဟုတ်ဘူးသူတို့ကပြောတယ်ပြောင်းပေးမင်းမဲ့ဘာပဲဖြစ်နေဖြစ်နေ
အမြင့်ဆုံးပုံကိုဖြစ်မကလို့အောက်ဆုံးပုံကိုဖြစ်နေပါစေ။ငါတို့အလောက်ကလိုအပ်တာလုပ်ပေးရမှာ။လုပ်ပေးချင်တယ်လုပ်ပေးချင်တယ်လားမပြောနဲ့။ရှိမကူကလိုအပ်နေလို့လုပ်ပေးတာ။ငါတို့ဘာမှဂုဏ်ယူစရာအကြောင်းမရှိဘူးတဲ့။အိုးအိုးစရာနော်ယဉ်ကျေးလိုက်တာ။ပမာနေရာမှာဆိုဘယ်လိုပြောမလဲမသိဘူး။မန္တန်နဲ့တက်ပြမှာ။မင်းငါလုပ်ပေးလို့မင်းဆင်ပြေရတော့။မင်းငါယေရှုပြန်ဆက်လိုင်းလာအောင်မှာ။အဲ့ကျဘာများတင်ပေးတာလဲဘာမှတင်ပေးစရာမလိုဘူးအဝေါ်စရာပေါ့နော်အခုနန္ဒမင်းသားလိုက်ဒီတိုင်းပဲဘယ်သူတင်ပေးလိုက်လဲဒီလောက်ရင်ချင်းနေတာဘယ်သူတင်ပေးလိုက်လဲသူပြန်ပြန်မပြောနဲ့လို့ဘာတခေါမှပြန်ပြောဟိုမှလာဟိုမယ်ဟိုမယ်ဆိုဝေါ်လိုက်ရတာပေါ့ဒါပေမဲ့လေစိတ်နဲ့ကိုကတ်ကိုမကတ်တာခန္ဓာကိုယ်ရတော့ကြုံနဲ့သင်္ကန်းနဲ့စိတ်ကတော့လေအနှံ့တွင်းနေတော့တွက်ကိုမထွက်ဘူးဒီလိုနဲ့တရက်နှစ်ရက်သုံးရက်လေးရက်ဖြစ်သွားပြီပေါ့လေးရက်ဆိုရင်ဖခင်ကကပိလဝတ္တနေပြီးတော့ရတာ9ရက်မြောက်9ရက်မြောက်နေမှာတစ်ခါသွားပြန်ရောဖခင်ကနှံ့တွင်းကိုစွန်းစားကြွတာဘူးနှံ့တွင်းကိုတစ်ခါကြွတိုင်းတကုထုကြရတယ်ဗျပါထူကြလဲဆိုတော့ခုနှစ်ရက်မြောက်နေ့မှာစွန့်စားကြတော့ရေတော်ရရာအငိမ့်မနေဘူးသူသာငိမ့်နေဒီလိုမျိုးဖြစ်နေခြင်းမှဖြစ်မှာပေါ့နော်ဒါဖြစ်အောင်တွန်းလိုက်တယ်လို့ပဲဖရာဟာကပိလဝတ္တနေပြီးတော့ရောက်ကလေးကသူသားလေးကိုအမြဲတမ်းပြောပြနေတာဘသူပေါ့လေဟောတယ်ခုနှစ်နှစ်ရှိပြီဟိုတိတက်တဲ့ရွယ်ဖြစ်နေပြီလေပြီးတော့ပါရမီလည်းပြင်းနေပြီကိုဟောနန်းတွင်းရောက်ပြီဆိုတော့ဟိုမှာထိုင်နေတွေ့လာအဲ့ဒါသားရဲ့အဖေပဲတိတ်ချမ်းသာတာမွေးတော့ကလေရွှေအိုကြီးလေးလုံးပေါ်တဲ့မြင်လဲမြင်ဘူးတော့တယ်ဗျဖះအောင်တိုးထွက်တဲ့ချိန်မှာအဲ့ရွှေအိုကြီးပျောက်သွားတာလေမိမဘုပဲပျောက်တယ်လို့လို့သွားတိမှာတော့သူကနေသူလာတာအဖေပိုင်တဲ့ပစ္စည်းမှန်တယ်များဘာပိုင်တာနော်ဟောတော့အာကလေးလေးရည်ပရိသတ်ကြတဲ့ကဖြတ်ပြီးလာတာတန်ခါကြတဲ့ကိုဖြတ်တာလုံးဝကြောင်မို့မရှိဘူးသွားတော့တော့အမွေကိုစားတောင်းဖို့ရောက်တော့ပြောတဲ့စကားတွေကချစ်စရာလေးအိုးအဖေရဲ့အရေးကအေဂျင့်လိုက်တာတဲ့ခုနှစ်နှစ်သားလေးပြောမယ်စကားမဟုတ်ဘူးဗျယဉ်ကျေးမှုပြောတာအဲ့ကြောင့်အာစနကံသိရဲ့ကြည့်တယ်ဗျ။ကောင်းတောင်လုပ်တဲ့အခါမှာမြဲပါစေ။နောက်မဆုံးပါနဲ့။လူတွေကမြဲအောင်လုပ်ရင်းနဲ့နောက်ဆုံးပြီးတော့ပြတ်သွားတာအများကြီးရှိတယ်။တကယ်တကယ်ကောင်းတဲ့အကျိုးပေးပြီးဆိုရင်လေအပြေဝအပေးနိုင်တော့ဘူးဗျ။အခု तू ကသိပြီးရင်ကျက်နေတဲ့ပုံကိုဆိုတော့လေပြောတဲ့စကားလေးကတော်တော်လေးသဘောကျတယ်။ခုနှစ်နှစ်သားလေးတရားပြောမယ်စကားမဟုတ်ဘူးလေဗျာ။ပြရဲ့အရေးကအေဂျင့်လိုက်တာတဲ့ကိုအိမ်မှာရှိတဲ့ကိုရဲ့သားသို့မဟုတ်ကိုရဲ့မြေအဲ့လိုဘယ်နှခါပြောဖို့လဲတခါပြောတောင်းပွဲစေကူးနေတာဟာဒေါ်လာပြီးစင်ပါပါလဲအဲ့ဒါဆလာတာဂျာတော့သူတို့အိမ်သွားမှာကိုကြောက်နေတာကောင်းတာမတောင်းဘူးမကောင်းတာပဲတောင်းနေတာသို့မဟုတ်ယူသွားလို့ရမယ့်ဟာကိုမတောင်းဘူးဖားခဲ့မယ့်ဟာကိုတောင်းတာဒါပဲကွာတာစရိုက်ကွာတာအဲ့ဒါပဲပြီးတော့ဟိုပြောဒီပြောပြောပြီးတော့အဖေမှလေပစ္စည်းအများရှိတယ်ဆိုအဖေပိုင်တဲ့ပစ္စည်းဟာသားပိုင်တယ်နော်သူမို့လို့နော်တန်ခါးကြားထဲမှာလူကြားထဲမှာတရားအေးစေးပဲထားတော့နောက်ကသင်္ကန်းလေးဆွဲဆွဲတော့လေအဖေအမွေပေးပါအဖေအမွေပေးပါတရားမှမတားရင်ဘုရားလည်းဖြစ်နေတာပြီးတော့ဧသောရယာရဲ့သားပြီးရင်သရဏရဲ့မြည်ဒုမမတားရေဟိုအဲ့ရက်ကန်ရက်ကန်ပါသွားကျောင်းရောက်သွားတဲ့အခါမှာဘုရားသေမွေတော့မပေးနိုင်ဘူးမသေးတဲ့မွေပဲပေးမှာအသေးတဲ့မွေပေးစရာမလိုဘူးပေးမှာဘလောက်ပဲပစ္စည်းတွေပေးတယ်ပြေသေသွားအဲ့ပစ္စည်းတွေသူများပိုင်တာပဲလေဒါကြောင့်မို့သေတာနဲ့ကိုယ်ပိုင်ဖြစ်အောင်လုပ်ဖို့ဘုရားကရှင်သာရိပုတ္တရအားလိုက်တယ်အာကြားတာနဲ့ပြေးလာတာကတော့သောရဏဘီအန်ဂျီ
တကားဓာကံနော်တကားဓာကံဝန်းနေပဲလေပဲရှင်ပြဘာလို့တာလေတိော်ရဲ့မြုံနေကြတဲ့အားလုံးရချုပ်ပြစ်တာပဲနံပါတ်1ရှင်ပြမော်တိော်အများကြီးမြုံနေခဲ့တာအကုန်လုံးပွင့်အံ့လာပြီသူရှင်ပြထွက်သွားတယ်ဒါပေမဲ့တိော်ဖြည့်သိမ်းနိုင်သေးတာရှင်ပြရဲ့ညီတိော်ရဲ့သားနန္ဒမင်းသားရှိတော့ဘာဖြစ်ပြပြောလीမိဘတွေရမြှုံနှင်းချက်ဆိုရှိနေသေးတာကိုအာသူကမှန်တယ်လीကာမရာဂမကင်းသေးဘူးပါရုံမရှိသေးတာပြပါဒဒေါသမကင်းသေးဘူးဒေါသပေါင်းမရှိသေးတယ်ခံစားတာခံစားတာပဲပြောင်းပြောတာဒါပေမဲ့ရှင်ပြဒီကသားငယ်ကိုပဲရှင်ပြရံပေးဖို့လိုက်တော့ဒီကမှမြှုံနှင်းချက်ကင်းမဲ့တယ်လို့ဖြစ်သွားပြန်ရောဒါပေမဲ့လीမိလေးကိုကြည့်ပြီးတော့မြှုံနှင်းချက်ပြန်ရှင်သန်ခဲ့ရတာဖေရဒီမျိုးကိုပါရှင်ဗျာကိုင်ပေးဝလိုက်တော့ဒီမှာမြှုံနှင်းချက်ကင်းမဲ့သွားပြီဗျာဒါပေမဲ့တပည့်တော်ကရှင်ဗျာအဖေလည်းဟုတ်တယ်ဒါကလောကနဲ့ကြည့်ရင်ပေါ့နောက်တနေ့ပြောမယ်ဆိုတော့ရှင်ဗျာပြောထားတယ်တရားအခန့်ရှိတာမို့လို့ရှင်ဗျာဒီကအပြစ်မမြင်ဘူးဗျာခံစားတာခံစားတာပဲလေအပြစ်မမြင်တာမမြင်တာပဲလေတချို့ပြောမှာပေါ့ခံစားရအပြစ်မြင်မှာပေါ့မဟုတ်ဘူးနာရနာရဒီခါကျတိုက်မိတော့နာတာပဲလေဒါပေမဲ့အပြစ်မမြင်ဘူးရှိတယ်မလားအော်အဖေတွေကိုအမေတွေကိုသားတွေလေငယ်စဉ်ကမျက်နှာကန်မိတာပဲလေမနာဘူးလားတော့နာတာပေါ့အပြစ်မြင်လို့လားမမြင်ဘူးဒီကသိနာတယ်ဗျာစိတ်နာတာပြောတာမဟုတ်ဒါကတိတဲ့တိုင်းပဲတဏှာရဲ့စွမ်းအင်ပြီးတော့ဒေါသရဲ့စွမ်းအင်မခံနိုင်ဘူးဒီကတခုတော့ရှောက်ပြားစီတဲ့သန္နဝထန်ရှင်ဟင်လို့ဖြစ်လာမဲ့ပုံပုတွေကိုပေါ့နော်တဲ့ရှင်ပြားအရန်ကာရောခွင့်မပြုပါနဲ့တဲ့မိဘရဲ့ခွင့်ပြုချက်ရှိမှသားလည်းရှင်များတို့ခွင့်ပြုပေးပါလူတိုင်းဟာတပြီတော့လို့ခွင့်လွန်ပေးမှာမဟုတ်ဘူးလူတိုင်းဟာတပြီတော့နားလည်ပေးမှာမဟုတ်ဘူးသူသွားရှောက်တယ်အဲ့ဒီချိန်ကစပြီးတော့ဥပဒေထွက်လာတာဒါကြောင့်မို့ရန်နှောင်းနေဆုံးမာတဲ့အခါမှာမိဘနှစ်ပါးအခွင့်ပြုပါရဲ့လားလို့မေးလေရှိတာကိုပြန်ဒီလိုနဲ့ရှင်မြောင်နဲ့ရောက်တဲ့အခါမှာဘုရားကနန်းတွင်ပြန်ကြွမနေ့ကလာလျှောက်တာသူမဟုတ်သလိုပဲအရိယာတွေကိုဗျာအရိယာတွေကဖြစ်ကြောမရှိဘူးဖြစ်တယ်ဖြစ်ကြောမရှိတာလောဘဖြစ်တယ်လောဘဖြစ်ကြောမရှိဘူးဒေါသဖြစ်တယ်ဒေါသဖြစ်ကြောမရှိဘူးဒါအရိယာရဲ့အာသာချက်ပဲဗျာဦးဇင်းတော်ကအဲ့လိုမဟုတ်ဘူးဖြစ်ကြောသိရှိတာဖြစ်ကြောတို့တာကုသိုလ်ဖြစ်ကြောရှိတာအကုသိုလ်အရိယတွေကမဟုတ်ဘူးဗျဖြစ်ကြောရှိတာကကုသိုလ်ဖြစ်ကြောတို့တာအကုသိုလ်မနေ့ကဆိုရင်သေမတတ်ခံစားတဲ့ပုံကြီးတရားဒီနေ့ကျတော့လီပြုံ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 နဲ့သူသားနဲ့လီစကားပိုင်းပြောပြီးတော့ရှင်ဗျာရှင်ဗျာဒီတော့ရှောက်เสียရှိတယ်ဗျရှင်ဗျာတို့ထွယ်ပြီးတော့လီတရားကြည့်နေတဲ့အချိန်မှာဒီတော့နှက်တွေကလာလာပြောတယ်ဗျရှင်ဗျာသေသွားပြီသေသွားပြီသူတို့ပြောတာကိုလီဒီတော့ဟာတိုက်ပြီးခြင်းတာဗျဒီလိုစိတ်ထဲမှာဘလို့မှမနေဘူးလဲလဲမခံဘူးယုံလဲမယုံဘူးဗျာရှင်ပြောင်းဒီတော့တိတ်ယုံတာပဲဒါဘာကြောင့်ယုံမှန်းသူလည်းမသိဘူးပေါ့နော်ရှင်ပြောင်းဒီတော့တိတ်ယုံတာရှင်ပြောင်းဘုရားမဖြစ်ရင်သေကိုမသိဘူးဆိုတော့ဒီတော့ယုံနေတာဗျာဩဒကာကြီးရဲ့ဒကာကြီးကဒီဘွားယုံတာပါဆန္ဒမှန်လို့တဲ့နှုတ်စဉ်ကာလကလည်းပဲယုံခဲ့တာပဲလေတဲ့အဲ့မှာမာသမဘာလာဇက်ဦးဇင်းတို့ဟောပေါင်းလည်းမနေတော့ဘူးဘသူမှဘာမှဖြစ်ဘူးဟောသူလည်းမဖြစ်ဘူးနာသူလည်းမဖြစ်ဘူးအခုကဟောသူကဗုဒ္ဓနာသူကသုတ္တရဏအဲ့ဒီတရားပြီးတော့လေအနာဂါမိမဲ့အနာဂါမိဖို့သူကသုံးမဲ့သုံးဖို့ပြီးသွားတာပဲလုံတော့ပြီးတယ်ထားခဲ့လို့ရပြီတော့ကာကင်းသွားပြီမနေ့ကတော့ကများနေတဲ့အဖိုးကြီးဒီနေ့တော့ကလုံးဝကင်းသွားတယ်တော့တာကင်းတာကိုအဲ့ဒါနဲ့ဘုရားကကပိလဝတ္ထုနေပြီးတော့မှရှေ့ပဲနေတယ်။ဘာကြောင့်လဲဆိုတော့ဂရုပေးထားတာကိုဘုရားရာဇယုဝင်ရာဇယုမှာနေတဲ့အချိန်ရာဇယုမှာရှိတဲ့ရာဇယုတထေကြီးနဲ့ယဉ်နေတာကနာရဘိနာရဘိကစီးပွားရေးကိစ္စနဲ့ရာဇီကိုလာတဲ့အချိန်မှာရာဇီတို့တထည့်ရတော့မကြိုးနိုင်ဘူး
ချူလီမလားချူလီမလားချူလီမလားညွှန်နေချက်နဲ့လိုင်းလိုင်းနဲ့အိမ်ပေါ်ထိရောက်လာတယ်မချူဘူး။ဩဘာဖြစ်ပြီရောငါလာတွေ့လောက်ပါတယ်လေလာမတွေ့ဘူး။ဩအိမ်မှာဆက်ကြပြောကြတယ်ဆိုဩသမီးထဲကတယောက်ယောက်မင်းလာဆောင်ကိစ္စရှိလို့နဲ့ဒူဘိုင်ရဲ့ငါစီမလာတာလေ။ညားမှာရောက်ချလာတာအိတ်ကနေမှတငယ်ချင်းရဲ့ငါတောင်းပန်ပါတယ်အားနာပါတယ်ပေါ့။ဘယင်းကမြေတန်းသာကြုံနေကြ။အခုမကြုံနေတာတော့ငါနားလည်းပေးပါ။ဘာလဲ။ဘာလို့လှုပ်ရှုပ်နေတာလဲ။သမီးတဲ့ကအင်တာဗျူးမှာမို့လို့လား။မဟုတ်ဘူး။နေပန်ချန်ဖျောက်ဆုံးကမ္ဘာ။ဟေး။အော်လို့မဆုံးဘူးတဲ့။စူပန်ခဲ့တဲ့ပုံကိုယ်တွေဟုတ်ပြ။တကူလုံးပီတိဖြစ်တာ။ပြန်ပြောဆက်မအောင်သုံးခါတည်းပြောတာသုံးခါလုံးလုံးပီတိဖြစ်တာခန္ဓာကိုယ်ကလေအေးဆင့်ပြီးတော့ငြိမ်ချမ်းသွားတာအဲ့ဖျားမှာဖူးလို့ရလားမင်းကအချိန်နဲ့ကြုံနေကွာအဲ့ချိန်ရောက်ပြီမင်းကြမှာသွားပေါ့အဲ့ဒါသူအိတ်လိုက်တော့ဘုရားနဲ့တတိကုန်းတော့စိတ်ထဲမှာစွဲနေလို့လားမသိဘူးလင်းထင်းဩမင်းလင်းပြီလေဆိုသူကသွားတာအဲ့မှာသူကတရားနာရင်နဲ့သောတာပန်ဖြစ်ပြီးတော့ဖျားရှောက်ခဲ့တယ်ရှင်ဘုရားအတော်အထိမှာတည်င်းသုံးပါလားဘုရားစာရှိတဲ့အရိယသူတော်ကောင်းတွေဟာဘုရားလည်းအရိယဖြစ်ပြီးသားဆိုအရိယအရိယချင်းပြောတာဘာမှပြဿနာမရှိဘူးလေတိတ်ဆိတ်တဲ့နေရာကိုသဘောကျတယ်ပေါ့ဒီတော့သဘောပေါက်ပါပြီဘုရားဆိုတော့အဲ့ဒီတုန်းကပြောသွားတာဘာမှမကြလိုက်ဘူးဗျာအခုကြောင်းစောက်တာပြီးနေပြီတန်ခါတစ်ပါးနေပုံပေါ့တန်ခါအများနေပုံပဲစံတန်းနေတော့ဝယ်တာဝယ်ကြည့်လေရွှေခင်းပြီးဝယ်တာတခါမှမကြဘူးရွှေကိုခင်းပြီးတော့ဝယ်တာအဲ့ဒါသူကဂရီတောင်းထားတဲ့ဆိုတော့ကြောင်းရလည်းပြီးပြီးဆိုတာကိုအကြောင်းကြားတဲ့အတွက်ကပိလဝတ္ထုနေပြီးတော့နေတော့တောင်းထိစင်တာပုံနည်းတယ်လေဘုရားကခရဖျားဖို့သွားဖို့တဲ့ပုံကိုသိတာပေါ့ကပိလဝတ္ထုနေပြီးတော့ကဏ္ဍမှာရှိတယ်တောင်းထိဆိုတာကဦးဇင်းတို့ဏ္ဍနေဆင်းချလာရင်ကီလိုမီတာ200လောက်ပဲဝေးတယ်။ဘာမှဝေးတာပေါ့လမ်းလမ်းကျောမှာပဲ။အဲဆိုတော့နန္ဒမင်းသားလည်းကပ်ပါလာတာ။ယကန်ယကန်လည်းတောင်းကြီးစက်ချဖို့ပါလာတာ။လူကသာနန္ဒောနဲ့ဝေးသွားတာ။စိတ်ကတော့နန္ဒောနဲ့မှဝဲလေဝဲလေနဲ့လေ။အဲ့ဒါသူကမနေနိုင်မထိုင်နိုင်ဘလို့မှနေလို့မရဘူးအဲ့အသံတွေကဆွဲနေတာနေလို့မရတော့ကြောက်မှရှိသည်များတန်ကောင်လည်းပြောတာဟိုလူတွေ့ပြောနေလို့တွေ့ပြောငါလေးလုံးဝမပြောဘူးလူထွက်ကျင်တာလူဝန်းထွက်နေကျင်တာကြောင်တော့မှဆူညံနေရဘူးသူလည်းပြောတာလူကောင်းနေပြီထုံးစံပေါ်ဗျာလူကကိုမဖြစ်ကျင်တာကြီးလုံးနေရတယ်ဆိုတော့လည်းဘယ်ကြိုက်ပါမလဲပြောမှဘောအစားကလေးကညင်လိုက်ပါလားမင်းရဲ့ဘူးပြောပြီးသားမင်းရဲ့ဘူးဒါကြောင့်မို့အဲ့တော့ဘုရားအကြာသွားတော့ခေါ်ပြီးတော့ပြီးတာပေါ့မင်းကဒီလိုပြောတယ်ဆိုဟုတ်တယ်ဗျာဒီတော့မပြောဘူးဗျာဟုတ်တယ်လေကုမမပြောဘူးတဲ့နေသားပါဩမင်းကဘာတွေရှိလို့မပြောတာလဲရှင်ဗျာရေပြောရင်မကောင်းကောင်းလို့မကောင်းဘုန်းကြီးဝုန်းနဲ့ပြောရမှာဝိုးဗျာတော်တော်လေးအဆင်မပြေဘူးဗျဥစဉ်တို့သာပြောကြည့်ဒီဘုန်းကြီးသွားပြီအလုံးမှသူတို့ကဝီနည်းနဲ့မညီဘူးဆိုတာဝီနည်းစာအုပ်ကြီးတွေဆိုတော့လေပြောအောင်မအခုပြောပြီလေဘုရားရှိမအနန္တမင်းသားကိုယ်တိုင်မင်းသားဆိုတာလည်းဘုန်းကြီးဖြစ်နေပြီလေပြောတာပြောမှတော့အားနာတယ်ဗျာပြီးတော့နားထဲမှာလေဝင်တော့ကတော့ချောပြီးဝင်သွားတာပဲဗျာအခုကဂလန့်ခန်းနေတာဆွတ်ထုတ်လို့မရဘူးဖြစ်နေတာဗျာဘာတန်တော့ကွာမွန်တော်ကြီးအမြင်ပြန်လာပါဆိုအတန်းလေးတဲ့ဝဲလေဝဲလေနဲ့ဗျာဒီမစ္စည်းမိတ်လေဒီအတန်းကြားနေတယ်စွန်စားတော်တော်လေးအဆင်မပြေဘူးနော်ဒီယောဂီမျိုးနဲ့ဆိုတော့တော်တော်အဆင်မပြေဘူးဥစဉ်ပုံမှန်နေတာငေါက်ခံရပြီဒီနန္နာမင်းသားလေနန္နာမင်းသားပဲကိလေသာကိလေသာဆိုလောက်ညှောက်နေမှာဖះဘာမှမပြောအေးပါအေးပါအေးပါနော်ဖះမလို့တာပဲကြောင်းတော့ကြောင်းပြရတော့မှာလေဒီတဲ့တိုင်းပဲဗျဝေဒနာပိစေယတဏှာပိစေယဥပါဒာနံဝေဒနာခံစားတဲ့အခါမှာတဏှာ
ဖြစ်တာပဲတဏှာဖြစ်အောင်မကဘူးဥပါဒံစွဲနေတာစွဲတဲ့ဟာရစွဲထုတ်ရင်ခက်တယ်ကိုယ်နဲ့စာရွက်ကတ်တာကိုယ်ကကောင်းနေသည်စာရွက်ခွာတာခက်နေပြီဟုတ်ပြီခြေလေးရှိရမလားနိုင်မှာကတ်တာလေကတ်ထတာပဲပြုတ်ကြလို့လားပြုတ်မကြဘူးကတ်ထတာအဲ့တော့မြတ်မကဆွဲဖြုတ်မပြုတ်နိုင်ဘူးလားပြုတ်နိုင်တယ်ဒဏ်ရာကျန်ခဲ့တာပဲဒီတိုင်းပဲဦးဇင်းတို့ဆွဲတဲ့ဆိုတာအသံကိုလေနည်းနည်းလေးရိုက်တာတော့ကြည့်ဒဏ်ရာကျန်တာပဲဗျအဲ့ဒါကျန်တာတခြားကြောင့်မဟုတ်ဘူးတဏှာပေးစရာဥပါဒဏ်ဆွဲနေလို့ဒီပြဿနာရှင်းမှဖြစ်တော့မှာဒီဒဏ်ရာသာရှိနေမယ်ဆိုရင်ဘလို့နီးနေမှအရိယာဖြစ်မှာမဟုတ်ဘူးဒါပေမဲ့ဖျားနေဗျာနေလန်းတော့တည်တာပေါ့နော်ဒီဖြစ်ရှင်းနည်းလေးကိုဦးဇင်းတို့နောက်တစ်ပတ်တောက်ကြနေကြရင်ဟောပေးမှာပေါ့ဒါပရမပိုင်းနော်နန္ဒမင်းသားဖျားကြီးဆိုတော့လေဦးဇင်းတို့နည်းနည်းလေးကြိုးစားရပြီးတော့အတူယူစရာလေးတွေထည့်ပြီးဒါအောင်နဲ့ပတ်သက်ပြီးဖြစ်တာကိုဖတ်တာပစ္စည်းရဝေဒနာဝေဒနာပစ္စည်းတဏှာပစ္စည်းဥပါဒဏ်အဘဖတ်တာဖြစ်တာကတခြားဖတ်တာမဟုတ်ဘူးသောတာပန်ဖတ်တာနာထက်ကိုဝင်လာတဲ့အသံဝေဒနာကသောတာပန်ဖတ်တာစာဝေဒနာအသံကိုအကြောင်းပြုပြီးတော့ခံစားရတာဖြစ်တဲ့တဏှာကသောတာပန်ဖတ်တာစာတဏှာတတ္တယုံနဲ့ပတ်သက်ပြီးဖြစ်တဲ့တဏှာကိုဗျာ။အော်ဆက်ဆက်ကကိုသွားမယ်ဆိုရင်နောက်ထပ်ပို့လို့ပြီးမှာမဟုတ်ဘူး။ဒါဆက်ဆက်ကပဲ။၆၆နေတဲ့မှာသွားညိတာကိုဗျာ။အော်တဏှာကအတန်ကိုဆွဲပြီးဖြစ်တာဆိုတော့ဥပါဒံနဲ့ပဲအတန်ပဲဆွဲနေမိတာ။ဦးဇင်းတို့ဘဝမှာကြုံဖို့တတ်ပါတယ်။တကုမတကုဆွဲနေတာ။ဘာကြောင့်လဲ။ဖာတာပိစယဝေဒနာဝေဒနာပိစယတဏှာတဏှာပိစယဥပါဒါနံပါဝဆွဲတယ်ဆိုတာတော့ယောဂီတို့ကိုယ်တိုင်သိမှာပါဘယ်သူဆွဲတယ်လဲပါဝဆွဲတယ်ဆိုစင်တော့ဘယ်လိုတော့ပြောလို့ရမှာလဲအခုနန္ဒမင်းသားဆွဲတာကပါဆွဲတယ်ဆိုရင်အတန်ကိုဆွဲနေတာဆွဲတာဘယ်လောက်ထိဆွဲတယ်ဆိုရင်နှုတ်လို့မရအောင်ဆွဲနေတာဒါကြောင့်နားထဲဝင်တဲ့အခါမှာရှော့ကနဲ့ဝင်သွားတာမှန်ပေမဲ့ဆွဲထုတ်တဲ့အခါမှာခံလန့်ခံနေလို့ဆွဲထုတ်လို့မရပါဘူးဖေဟာတဲ့ပျောက်လဲပျောက်မသွားပါဘူးတဲ့အေးလေဒီသင်စားလေဒီသင်ဒီတော့အနားမှာလာပြီးပြောနေတယ်လို့ကိုခံစားနေရတာမဟုတ်လို့ဒီတော့မပြောတော့ဘူးဖေကလူထွက်ပြီးတော့ပဲလူဘဝမှာနေရင်ကောင်းမယ်ဒါသူရဲ့ခံစားချက်သူပြောတာလေယောဂီဟာယူသားဖို့သိလိုအပ်တယ်တရားထိုင်တဲ့အခါမှာကြုံတွေ့တာကိုကြုံတွေ့တဲ့အတိုင်းတရားရိပ်သာဝင်တဲ့အခါမှာဖြစ်တာကိုဖြစ်တဲ့အတိုင်းပြောပြဖို့လိုတယ်အင်းနားထောင်ပြီးတဲ့ပုဂ္ဂိုလ်ကလည်းပဲနားလည်မှုများစွာနဲ့နားထောင်ပေးဖို့လိုအပ်တာပေါ့အခုနားထောင်ပေးတဲ့ပုဂ္ဂိုလ်ကဖះနဲ့သွားတွေ့တယ်ဆိုအဆင်ပြေတာပေါ့သူကလည်းမရှက်မချောက်ပဲစားလည်းဒီသံသွားလည်းဒီသံထိုင်လည်းဒီသံဘယ်လောက်ထိဖြစ်တယ်လဲဆိုရင်ဖះတဲ့အနားမှာကပ်ပြီးပြောနေလို့ခံစားရတယ်တဲ့ဥပါဒံဆွဲပြီးဆိုရင်ဒါမျိုးဖြစ်တတ်တယ်ယောဂီတို့ဘဝမှာလည်းကြုံမှုမှာပေါ့နော်ဒါကြောင့်မြင့်တက်ပါစေကြတတ်ပါစေရှုတတ်ပါစေစတတ်ပါစေသုံးတတ်ပါစေတွေးတတ်ပါစေတက်ဆိုစကလုံးထက်တာပညာကိုပြောတာပါနော်အဲဆိုတဏှာကင်းစွာနဲ့မြောင်းကြိုးစားတဏှာကင်းစွာနဲ့ကြောင်းအောင်ကြိုးစားတဏှာကင်းစွာနဲ့ရှုနိုင်အောင်ကြိုးစားတဏှာကင်းစွာနဲ့စားနိုင်အောင်ကြိုးစားတဏှာကင်းစွာနဲ့သုံးနိုင်အောင်ကြိုးစားတဏှာကင်းစွာနဲ့တွေးနိုင်အောင်ကြိုးစားဒါဆိုရင်နန္ဒမင်းသားလိုဖြစ်မှာမဟုတ်ဘူး။ဒါပေမဲ့သူတို့မှာဖြည့်ဆည်းရှိတယ်။ကိုဖြည့်ရင်ဖြည့်ဆည်းရှိဖို့မလွယ်ဘူး။နော်။သူတို့ဟာဆံဝန်နာမှာနေတယ်၊ဆေးကလည်းပေါ်ပြီးသားဖြစ်တယ်။ဖြစ်တဲ့ယောဂါကိုသိတဲ့အတွက်ချက်ချင်းကုလို့ရတယ်။ဦးဇင်းတို့ကဖြစ်တဲ့ယောဂါသိတာမှန်ပေမဲ့ဦးဇင်းတို့ကဖြည့်ဆည်းရှိဖို့မသေးကြပါဘူး။ဖြည့်ဆည်းရှိဖို့မသေးကြရင်ယောဂါမဖြစ်အောင်နေဖို့အသေးချာဆုံးပဲဒါအကောင်ဆုံးပဲเนาะဒါကြောင့်တရားချစ်ခင်သူတော်စင်များနေတဲ့မိမိတို့ဘုရားရှင်သန်စဉ်ကာလမှာဗုဒ္ဓဟောကြား
မြတ်တရားများကိုကျင့်ကြံကြိုးကိုပွားများအားထုတ်ပြီးတော့ဒေသလေးပါမြတ်တရားကိုပိုင်းခြားထင်ထင်သိမြင်ပြီးဘုရားဆရှိတဲ့အရိယာသူတော်ကောင်းများမျက်မှောက်မြူဥရာဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်တည်း။ရာချခင်ယောဂီသူတော်စင်များအားလုံးကိုယ်စိတ်ဧကဘေးရန်ကွာ၍ဝမ်းသာရကွာချမ်းသာကြပါစေ။